ဟုတ်ပါတယ်။ဟိုဒီ2016ရဲ့ဇန်နဝါရီလသုံးပုံနှစ်ပုံလောက်ကနေပြီးတော့ဟိုလွတ်လာပါတယ်။မြင်ကျင်းထောင်ကနေပြီးတော့လွတ်လာပါတယ်။အဲလွတ်လာပြီးတဲ့နောက်ပိုင်းကျတော့ဟိုမန္တလေးတရက်နေ့ရက်နေပြီးတော့ရန်ကုန်ပဲခုရောက်လာပါတယ်။အဲရောက်မှရောက်လာတော့လေဘိုးကျောင်းတို့ဘာလို့ဆိုတာလဲပိတ်ထားတာဆိုတော့လည်းပဲဒီအိမ်ပါပဲ။အဲဘိုးရောက်ပါတယ်။အဲရောက်ပြီးနောက်ပိုင်းကျတော့ဘိုးကနေပြီးတော့ဘိုးအကြောင်းအရာလေးတွေကိုရှင်းလင်းပြတာလုပ်ချင်တယ်လို့အဲဘိုးရဲ့နောက်ကလူလေးတွေကိုပြောတာပေါ့နော်။အဲတရင်သာရှင်းလင်းဝဲလုပ်ချင်တယ်လို့ပြောတော့အလုံးကပဲညှင်းဆန်ကြပါလေ။ညှင်းဆန်ကြတယ်ဆိုတာမလုပ်ပါနဲ့ဦးပေါ့။ဘာလို့လဲဆိုတော့အစိုးရအသစ်တစ်ခုတက်ဖို့ရန်ရွေးချယ်ခံထားတဲ့အချိန်မှာအဲ့ဒီအစိုးရမှာအာဏာလွှဲပါမလားဆိုတာကပဋိနေတိလောက်ကိုဖြစ်နေတဲ့အနေအထားရှိပါတယ်နဲ့သူတို့ကလည်းဘုံတောင်းပန်ကြတယ်ပေါ့နော်။အဲဒီလိုဆိုရင်တော့ငါရောက်တိုင်းရင်းပြည်တောင်းမှပြောင်းလဲဖြစ်ရအောင်ပဲအနေထားသူပါသူဖြောင်းဖြောင်းသွားမဲ့ဟာလေးကိုငါ့ကိုစလုံးစခုလေးလှုပ်လိုက်တာနဲ့အဲ့လိုမျိုးလိုဖြစ်သွားမှဆိုရင်တော့ငါလည်းရတန်ထားတင်ပါတယ်ဆိုပြီးတော့ကျွန်တော်လည်းအဲ့လိုပဲသတင်းစာရှင်းလင်းပွဲလှုပ်ချင်တယ်လို့ဆိုတဲ့စကားကိုတိတ်မဟာရဲတော့ဘူးလို့သူတို့ပြောကြပါဆိုတော့အဲ့လိုနဲ့နေနေနဲ့ဒီကနေနေကြာတဲ့အခါကျတော့နေနေကြာတယ်ဆိုတာဖေဖော်ဝါရီလလောက်ရောက်လာပြီပေါ့ဖေဖော်ဝါရီလလောက်ရောက်လာတဲ့အခါကျတော့ဖုန်းထောင်ကျသွားတဲ့အခါမှာအကြောင်းကံတွေအသိခံရတော့ပြန်လာရင်နေစရာရှိမှာမဟုတ်ဘူးဆိုပြီးတော့ဘိုးကတော်တဲ့ကြိုက်တဲ့သူဆိုတော့တော်တဲ့မှာအဲနေရာလေးတနေရာတော့လှုပ်ထားအောင်မယ်ဆိုပြီးတော့လူတယောက်ကနေပြီးတော့ဒီဘကိုးကလူတယောက်ကနေပြီးတော့သူရာဘာချံလေးတစ်ခုသူဝယ်လိုက်ပါတယ်ရာဘာပင်လည်းနေတဲ့ကလေးတွေပဲရှိပါသေးတယ်အဲ့ဒီနေရာလေးကိုဆောက်ဦးလေးလည်းတည်တည်ဆောက်ထားပါတယ်အဲ့ဒီဆောက်ဦးလေးတည်တည်ကိုဘိုးကလိုက်ပြီးတော့ပြပါတယ်ဘိုးကနေမယ်ဆိုပြီးတော့အဲ့မှာပြောင်းသွားပြီးနေလိုက်ပါတယ်။အဲ့လိုနေလိုက်ရင်ကနေမှအဲ့လိုပဲသတင်းစာရှင်းလင်းပွဲလှုပ်ချင်တယ်ဆိုရင်နောက်ဆိုးကတက်လာပြီးမှလှုပ်ပါပေါ့။အခုနောက်ဆိုးကလက်ထက်မှာအာဏာမရှိသေးပါဘူးနဲ့ပဲပြောကြတော့ခေါ်လွဲလွဲကန့်လင့်ပြီးတော့ပဲသူလည်းနေပါတယ်။နောက်ဆိုးကတက်လာပြန်တော့လေဒါနောက်ဆိုးကလက်ထက်မှာအာဏာအပြည့်ဟောမရှိသေးပါဘူးနဲ့လည်းပဲပြောကြတယ်ပေါ့ဗျာ။ပြောကြတော့လေခေါ်လွဲပဲအဲ့လိုနဲ့ပဲမိမိရော့ရော့လေးနဲ့နေပါတယ်။မိမိရောလေးနဲ့နေရင်ကနေပြီးတော့ခုနောက်ပိုင်းတော့စာအုပ်ကလေးတွေကိုဖြန့်ချင်တဲ့စိတ်ဓာတ်ပေါက်ပါတယ်စာအုပ်ကလေးတွေဖြန့်ချီခြင်းရင်တော့စာအုပ်ဖြန့်ချီတာကိုအခုဒါအစိုးရနေပြီးတော့ခွင့်ပြုနေပြီဖြစ်ပေမဲ့ဒီစာအုပ်တွေဖြန့်လိုက်ရင်ဒီစာအုပ်ကိုရေးချွတ်တဲ့သူလို့ဆိုတဲ့သူရဲ့ဥပဒေပုံလည်းကြည့်ပါလို့ဆိုတဲ့အခါကျတော့အောက်ကိုအချင်းချင်းနံပါတ်ပြည့်အောင်လုပ်ပြီးတခါလာထောင်းချထားတာလေလို့အဲ့တော့ဒီဥပဒေပုံတော့ဖြစ်ပြန်ပြီးတော့မျက်နှာအသစ်ပေးဖို့လိုတယ်လို့ဒီအညစ်အကြေးတွေကိုဖယ်ရှားပေးဖို့လိုတယ်အဲ့လိုဆိုရင်တော့တရစ္ဆာရှင်လဘွဲကတော့လုတ်ကိုလုတ်တော်မှာပဲလို့အဲ့လိုစိတ်ဖြစ်ပြီးတခါလာတရစ္ဆာရှင်လဘွဲလုတ်ချင်တယ်လို့ပူဇော်ရတာပေါ့နော်အဲ့လိုပူဇော်တဲ့အခါမှာတော့ဒါခင်ဗျားတို့နဲ့ကျွတ်တို့တွေ့ပေးတာလေးလည်းပဲတစ်ချက်ပါတယ်လို့ပြောရမှာပေါ့ဗျာနော်အဲ့တော့ကျုပ်ရဲ့ဒါအခုအဲ့ဒီပကိုးရဲ့ဒီရာဘာချံစိုက်စာပေါ့နော်ဆလာထောဆိုတဲ့ဆယ်နေရာကလေးဒါမှကျုံနေနေပါတယ်လို့ပဲဒါပြောရမှာပေါ့ဗျာအဲထောင်းကနေလွတ်လာပြီးတော့ကျုံနေနေတဲ့ဒီနေ့အထိပဲပေါ့ဗျာဒါဟုတ်ပါဗျာဆိုတော့ရှင်ပြားဗျာဒီရှင်ပြားရဲ့ဘဝမှာဒါကိုယ့်ရဲ့ဘာသာရေးဆိုင်ရာအယူအဆကိုဒါလွတ်လပ်စွာထုတ်ဖော်ပြီးတော့ဒီတောဆူခဲ့တဲ့အတွက်အဲရှင်ပြားဒါဟိုထောင်းလေး3ချိန်လောက်ကြားခဲ့ရတယ်ပေါ့နော်ဒီပြစ်ဒဏ်ကြီးကြားခံခဲ့ရတဲ့အဖို့ဆိုရင်ရောရှင်ပြားပါများမိန့်ကြားချင်တာမျိုးရှိပါဦးမယ်ဗျာအဲထောင်၃ချိန်ကြတယ်ဗျာတကယ်တော့ထောင်၃ချိန်ကြတာဟာကျုပ်အပြစ်ရှိလို့ထောင်ချခံရတာမဟုတ်ဘူးလို့ဆိုတာကိုကျုပ်အမြဲပြောလို့ရှိပါတယ်ပထမဆုံးထောင်ကြတဲ့အချိန်တော့ရဲဘက်စခန်းမှာရောက်တော့ရဲဘက်စခန်းဆိုတာလည်းခင်ဗျားတို့သိဘူးမလားပြောတော့ပါဦးအိမ်သားတွေဆိုတာတော့အောက်ကစီပိုင်းပြကြီးတွေပေါ့ပါတုံးတွေတင်ပြီးတခါလာကျုပ်တို့အိမ်သားတက်ကြရတာဆိုတော့ဟိုနားအိမ်သားဒီလုံးဒီဘက်နားအိမ်သားဒီလုံးအိမ်သားတဲနေလေစကားပြောရတာပေါ့ဗျာစကားပြောတော့ဖုန်းညစ်ပါဖြစ်လို့ထောင်ကြတာတုံးလို့အဲ့လိုပဲတယောက်နဲ့တယောက်တွေ့ရင်လည်းပဲထောင်ကြတာအကြောင်းကလည်းပြောတတ်တာဆိုတဲ့အခါကျတော့ကွာလို့ငါ့ကိုလွဲပြီးထောင်ချကြတာပါလို့ပြောပြောတယ်အဲဖုန်းညစ်ဘလောက်ကြံသေးလဲပေါ့ငါလွတ်တော့မှာပါလို့ဆိုတော့အဲလွတ်တော့မှာထိတဲ့လွတ်တော့မှာထိနေတာတော့မှာလွဲပြီးထောင်ချတာလို့ဖုန်းညစ်လည်းပြောသေးလားတဲ့
ဟုတ်တယ်ကွာလို့ငါ့ကိုသူတို့လွဲပြီးထောက်ချတာလို့တကယ်တော့ငါ့ကိုသူ့ပေးရမှာပါလို့အဲ့လိုကျုပ်ပြေယုံကြည်ချက်အပြည့်နဲ့နေလဲနေပါတယ်ယုံကြည်ချက်အပြည့်နဲ့ပြောလဲပြောပါတယ်လို့ဒီလိုပဲပြောကြပါဆိုဗျာကိုထောက်ချတာဟာကိုအပြည့်ရှိလို့ထောက်ချတာလို့တစ်ဆက်မှလည်းပဲဒါမြင်ပါဘူးအဲ့လိုလည်းပဲကိုအပြည့်ရှိလို့ထောက်ချခံရတယ်လို့ဆိုတာလည်းတစ်ဆက်မှမပြောပါဘူးတကယ်တော့ငါ့အပြည့်မရှိဘူးသူတို့ငါ့ကိုလွဲပြီးတော့ထောက်ချကြတာလို့ဒီလိုပဲပြောတဲ့အလေးထားရှိပါတယ်အဲ့ဒီတကယ်လည်းပြောတဲ့အတိုင်းထောင်ကနေပြီးတော့ရဲဘစကားနေပြီးတော့လွတ်လိုက်ပြီပေါ့ဗျာလွတ်လိုက်ပြီးတော့ကျုပ်ပြန်ခုတော့ကြာသွားလို့တိတ်မမပြီးတော့ရဲအစိတ်ကြော်ကြော်လောက်လို့ထင်တယ်26ရက်လောက်လားစေးလောက်လားအဲ့လောက်ကြပါဗုဒ္ဓယာယုံရဲ့လွတ်တဲ့အမိန်လာပါတယ်ဗျာအဲ့တော့ဆိုလိုတာကတော့ဖြင့်ကိုထောက်ကြတာဟာကိုပြည့်ရှိလို့ထောက်ကြတာမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုအကျုပ်ပြောတဲ့အတိုင်းလည်းတကယ်ဖြစ်တယ်လို့ပြောရမှာပေါ့ဒါပထမအကြိမ်ထောက်ကြတာပေါ့ဗျာအဲ့ဒါမဆလာလက်ထက်1986ခုမှလွတ်တဲ့ဖြစ်တယ်ဗျာအဲ့4ခုနှစ်ကကြာတယ်လို့ထင်တယ်84ပေါ့ဗျာအဲ့တော့ဆိုလိုတာကတော့ဖြင့်မဆာလာနေနေတော်သေးတယ်လို့ပြောရမလို့ရှိတယ်ဗျာဘာဖြစ်လို့ဆိုတော့ तू အခြေခံဥတွေရှိတာဟုတ်ခြေခံဥတွေရှိတာဆိုတော့သူ့ခြေခံဥတွေကို तू လိုက်ထားတယ်ဗျာအဲလိုက်ထားတယ်ဆိုတာကတော့အကျုပ်ကအခုလိုမျိုးလို့တပါးဝိဟာရီလုံနေလိုက်တဲ့အခါမှာမလိုလားပါဘူးဒီသာသနာရေးရပေါ့နော်မလိုလားလို့အမျိုးမျိုးစူးစမ်းပြီးတော့ကျုပ်ကိုတောက်ရှက်ဖို့လုပ်ပါတယ်အဲဒါပဲလို့လည်းပဲအခြေခံဥပဒေကိုငဲ့ပြီးခလာသူတို့အကျုပ်ကိုမတောက်ရှက်ပါဘူးတောက်ရှက်ဖို့ကြိုးစားတယ်ဆိုတာသိတာလားပါလို့ဆိုတော့ကျုပ်နေတဲ့အိမ်ကလေးစီကိုလာတဲ့လမ်းလမ်းမကြီးရနေပြီးတော့နှစ်ဖာလုံးလောက်တစ်ဖာလုံးလောက်ခွဲလာပါတယ်အဲ့ဒီလမ်းခွဲနေရလေးပါကျုပ်အဲ့ဒီအိမ်မှာနေသမျှအထိရဲချထားတယ်ကရဲတယောက်ချထားတယ်ကျုပ်စီလာတဲ့လူတွေအကုန်လုံးကိုသူတို့ချသူတို့စောင့်နေတယ်လို့ဆိုတာမျိုးသိတာအောင်ပေါ့ဗျာကြတော့ဖြစ်တတ်နေသမျှအထိအကျုပ်ကိုမလိုလားနေဘူးလို့သူတို့ပြောကြပါသူဗျာအဲတော့တခါအကျုပ်တို့ကိုအဲကောင်းစီရုံးပေါ့နော်လုံနေနေတာပသိန်ကြီးမြို့နယ်မှာဟုတ်အဲပသိန်ကြီးမြို့နယ်ကောင်းစီရုံးကနေအကျုပ်ကိုခေါ်ပြီးတော့ဘုန်းကြီးအဲ့ဒီဝူကြီးကိုမိုးပါတယ်ပေါ့အဲဘာဖြစ်လို့လဲဗျာဆိုတော့လူကြီးတွေကဒီလမှာတွာလာနေတာဆိုတော့ဘုန်းကြီးတွေကိုမြင်ရင်မေးကြလို့လေall လူကြီးတွေသူတို့မြင်တာနဲ့ပဲသူတို့ကလည်းဘာဖြစ်လို့မေးရတာလဲဗျာလို့တကယ်တမ်းဆိုရင်တော့ဒါခင်ဗျားတို့ကလည်းပြောလိုက်ပေါ့လို့အမဟုတ်ဘူးလေသူတို့မလိုလားဘူးခင်ဗျာတဲ့အဲလို့ဆိုလို့ရှိရင်လည်းပဲနိုင်ငံတော်ကမလိုလားဘူးဆိုရင်တော့ခင်ဗျားတို့ကနေပြီးတော့နိုင်ငံတော်ကပြောတာမဟုတ်ပဲခင်ဗျားတို့ကပြောတာဖြစ်ပေမဲ့ခင်ဗျားတို့ကလည်းနိုင်ငံတော်ရဲ့အဆွဲပွားပဲဗျာလို့အဲလို့ဆိုတော့ခင်ဗျားတို့ပြောတာလည်းနိုင်ငံတော်ကပြောတာလို့ပဲယူတော့မှတ်ပါပါလို့ခင်ဗျားတို့ကနေပြီးတော့ဒီဝူကြီးမိုးပါနဲ့ဆိုရင်နိုင်ငံတော်ကပြောတာဖြစ်တဲ့အတွက်ကျုပ်တို့ကလည်းပဲမိုးဖက်နေရမှာပေါ့လို့အဲ့တော့လို့ကျုပ်တို့ကိုဒီဝူကြီးမိုးပါနဲ့လို့စာလေးတစ်ချောင်းတော့ရေးပေးပါလို့ကျုပ်ပြောတော့တော့အားလို့တော့ရေးမပေးနိုင်ဘူးလေဟုတ်ဘူးလို့ကျုပ်တို့ကလှုပ်ထားတာကအပြော်လှုပ်ထားတာမဟုတ်ဘူးလို့ကစားပြီးလှုပ်ထားတာမဟုတ်ဘူးလို့စိတ်နဲ့လက်နဲ့ကိုလှုပ်ထားတာအားလို့ဘာသာရေးပြလို့ဘာသာရေးလှုပ်တယ်လို့ဆိုတာအားလို့အဲ့တခုကနေတခုပြောင်းတယ်လို့ဆိုတာဘလောက်စေအားထုတ်ပြီးပြောင်းထားရတယ်ဆိုတာခင်ဗျားတို့ကသိပါပေါ့ဆိုတော့ကျုပ်တို့ကအဲ့လောက်စေအားကြီးနဲ့လှုပ်ပြီးပြောင်းထားတာကိုခင်ဗျားတို့ကအဲ့ဒါကြီးကိုမိုးစေချင်ပါဘူးလို့ဆိုတော့စားလေးတစ်ချောင်းတောင်ရေးမပေးနိုင်ဘူးလို့ဆိုတော့မပြောင်းဘူးဗျာလို့ကျော်တယ်လို့ပြောလိုက်ပါတယ်ဒါနဲ့သူတို့လည်းဆက်တော့မလုပ်တော့ဘူးလို့ပြောကြပါလို့ဗျာကျုပ်တို့နဲ့ဆက်လျင်လို့မလိုလားနေတာတော့သိကြတယ်အဲ့လိုမျိုးတွေနောက်ချက်တာတွေရှိတယ်ပေါ့ဗျာဒါပေမဲ့လည်းသူတို့အခြေခံအိုးတွေကိုငဲ့ပြီးစားလာကျုပ်တို့ကဘယ်လိုမှမလုပ်ပါဘူးနောက်ဆုံးပဲကျုပ်တို့သူတို့ရင်းထွက်လာတယ်ဗျဘုန်းကြီးတုဥပဒေဆိုပြီးတော့ပေါ့နော်ဘုန်းကြီးတုတွေလှုပ်လို့ရှိရင်အဲဝီနီတဘကဘုကင်းကာဝေးဆောင်းရှောက်ရဆောင်းရှောက်ရဥပဒေရနံပါတ်6ဥပဒေရအဲ့ဒီသူကိုထောင်သုံးနှစ်လာမတူချနိုင်တယ်လို့ဆိုတာမျိုးပေါ့ဗျာအဲ့ဒီဥပဒေနဲ့ကျုပ်တို့ထောင်ချပါတယ်မြို့နယ်တရားရုံးကလည်းထောင်ချပါတယ်အဲရှောက်လဲလို့လည်းမရပါဘူးဒါအဲတိုင်းတရားရုံးကလည်းထောင်ချပါတယ်အဲ့တော့သူ့ဘုရားရုံးကိုရှောက်လဲတော့ကျွတ်တော့ရဲဘက်ကိုရောက်နေပြီပေါ့ဗျာ။နောက်ရဲဘက်ကလွတ်လာတဲ့အချိန်ကျတော့ဘုရားရုံးကနေပြီးတော့ဒါသူတို့လည်းအချိန်သူတို့ရဲ့ဥတွေကိုသူတို့လေးစားသေးတယ်လို့ပြောရမှာပေါ့ဗျာ။ဒါဘုရားကတော့ကျွတ်တို့ကိုနိုင်ပေးလိုက်ပါတယ်။နိုင်ပေးလိုက်တော့လည်းကျွတ်ကနေပြီးတော့ဟိုတဲ့ပေါ့။အဲဗာလဲဥတွေကျိုးဆောင်အဖွဲ့ဆံမျိုးလို့ရှိတယ်ထင်တယ်ဗျာအဲ့ဒီခေတ်ကအဲ့ဒီအဖွဲ့တွေကိုကျွတ်စာရေးတယ်။ကျုပ်ထောက်ချတယ်လို့
အခုထောင်းကနေလွတ်လာပြီးမှကျုပ်ကိုနိုင်ပြီးတယ်လို့အဲ့လိုဆိုရင်ကျုပ်ကြခဲ့ရတဲ့ဟာတွေအတွက်ကျုပ်ကလေးလောက်ပါတော့လို့ဆိုတာဥပဒေကြပေးရနေပြီးတော့ကျုပ်တို့ကိုအကြံဉာဏ်လေးတစ်ခုတော့ပေးသင့်ပါတယ်ကျုပ်တို့ဒီတိုင်းပဲနေရမှာလားဘာလို့ရမှာလဲလို့ဆိုတာဟောပေါ့လို့စာမပြတ်ပါဘူးကျုပ်တို့ဆိုလိုတာကတော့ကိုမဟုတ်ပဲနဲ့ခံရတယ်လို့ဆိုရင်တော့သူများနိုင်ငံတွေမှာတရားစွဲရတယ်လို့ပါလို့ဆိုတာလေကျုပ်တို့ကြားဘူးတယ်လေကအဲ့ဒါကိုပြန်တို့ကနေပြီးတော့ဘယ်လိုလုပ်တင်မယ်လို့ဆိုတာမျိုးကိုကျုပ်တို့ပြောပေးမလားဆိုပြီးတော့ကျုပ်တို့ကတော့မေးတာပါမေးပေမဲ့လည်းပဲဘာမှမပြောတာဖြစ်တဲ့အတွက်ဘာမှတော့ကျုပ်တို့လည်းမလုပ်နိုင်ပါဘူးလို့ဒီလိုပြောရမှာပေါ့ဗျာဒါပထမအကြိမ်ထောက်ကြတာပါကျုပ်တို့ကြောင့်ကြတာမဟုတ်ဘူးလို့ဆိုတာမျိုးကိုကျုပ်တို့သိတယ်လို့တကယ်လည်းမဟုတ်ပါဘူးဘာလို့လဲဆိုတော့အဲ့တော့ပုံမှန်နှစ်ခုပြတစ်ခုက2ခု5ပေါ့ဆိုလိုတာကတော့ထေရဝါဒအထဲမှာနေနေရင်ထေရဝါဒစည်းကမ်းနဲ့ညီညွတ်စွာမနေဘဲနဲ့ကပြားပြက်နေလို့ရှိရင်တော့ထေရဝါဒရဲ့ဒါဘာသာတရားညှိုးနှံစေမှုဆိုတဲ့ပုံပါပါပဲ။နေကုငါဆိုတာကျုပ်တို့ကထေရဝါဒထဲမှာနေတာမှမဟုတ်တာဆိုတော့လေထေရဝါဒမဟုတ်တဲ့တရားဟောတာဒီပင်လေထေရဝါဒကိုညှိုးနှံစေပါတယ်ဆိုတဲ့သဘောပြုနေသူတို့တရားဆွဲတာဖြစ်တဲ့အတွက်အဲဒီပုံမှန်နဲ့ချလဲကျုပ်တို့ကမညီဘူးလို့မညီဘဲနဲ့ချခံရတာလို့ဒီလိုမျိုးလုပ်ခံယူပါတယ်။အဲနောက်ခုနကဝီနီတို့ကကာဝဲဆောင်ချော်ရဲ့ကိုဆိုတာလည်းမညီလို့တောင်သူတို့လွတ်လျောက်ရပါတယ်လို့သူတို့ပြောရမှာပေါ့ဒါဒါပထမအကြိမ်ထောက်ကြတာဖြစ်ပါတယ်အဲ9နှစ်ချတာတပေါင်းနဲ့ပေးတဲ့အတွက်3နှစ်ကြာပါတယ်အဲ့ဒါကို2နှစ်ကျော်ကျော်လောက်နေလိုက်တဲ့အခါကျတော့လွတ်ရစီပြီးတော့လွတ်ပါတယ်အဲ့တော့ဒုတိယတစ်ကြိမ်ကတော့အဲ1992ခုနှစ်မှာထောက်ကြပါတယ်ဖတ်ခံရပါတယ်အဲ့ဒါကတော့ဗာလဲလို့ဆိုလို့ရှိရင်ဒါဘုန်းကြီးတွေကိုအဲ့ဒီအချိန်ကထောက်ချတဲ့အချိန်မှာအဖေလိုလဲဆိုရင်တော့မန္တလေးမှာဘုန်းကြီးတွေကနေပြီးတော့အဲနာဖာကိုတွေးမောက်ပါတယ်နာဝတာကိုပေါ့နော်တွေးမောက်တော့အဲ့ဒီတွေးမောက်တာကတန်ခါတာမဲ့ကြီးဆိုပြီးတော့အဖွဲဖွဲပြီးတကလားဘုန်းကြီးတွေကိုတွေးမောက်တာဖြစ်တဲ့အတွက်အဲတန်ခါမာနာရကအောက်မှာနောက်ထပ်အဖွဲတစ်ခုမဖွဲရလို့ဆိုတော့သူတို့ဟာတန်ခါစီမင်းမှာရှိတာဖြစ်တဲ့အတွက်အဲ့ဒီစီမင်းအနေထားရာသူတို့တန်ခါတာမဲ့ကြီးဖွဲဖို့နဲ့ဖမ်းပါတယ်ဒါတော့ငါညဆိုပြီးပုံမှန်နဲ့ထားပါတယ်အဲပြောလို့ဆိုရင်တော့မြေသားလုံချုံရုပ်ကိုဒါကာကွယ်တဲ့အနေထားမျိုးဆိုပြီးတော့အဲဒီတော့ဗန္ဒလီရဲ့ရေဝတ္တားတို့ဘသူတို့ဆိုတဲ့ခေါင်းဆောင်တွေလည်းပဲဖန်ခံရပါတယ်အဲရာဂုံကဥတီလောကတို့ဆိုတဲ့အခုဘဘတရဲ့နိုင်ငံချုပ်ကြီးလုပ်နေတဲ့ပုဂ္ဂိုလ်လားမသိပါဘူးသူတို့လည်းပါပါတယ်အဲမဲ့တခါရာဂုံကတိပိတကဒရဖြစ်တဲ့ရွှေရှင်တိပိတကဒရကဘာကြီးတိပိတကဒရပေါ့ဗျာအဲဒီဘုန်းကြီးဆိုရင်လည်းပဲပူတာဟုတ်ထီတော်ပုတ်ခါတယ်လို့သူတို့သိရပါတယ်ဖမ်းပြီးတော့ပေါ့ဗျာပိတကတုံးကိုတုံးလို့ဆောင်ပါပဲအဲသူတို့ဖမ်းတဲ့အချိန်လောက်စီတော့ငါမှာကျုပ်ကလည်းရန်ကုန်ပြောင်းလာမိရဲ့ဖြစ်တာဆိုတော့အဲရန်ကုန်ဘာကျုပ်ကျောင်းလေးကိုအဆဖွင့်တဲ့အခါကျတော့အဒီဘာပြည့်အဲ့လိုရှိတယ်ဆိုတာမျိုးလို့သူတို့အထက်ကလည်းပဲရောက်ွက်လူကြီးတွေကတရင်ပေးရပါပေါ့ဗျာအဲ့လိုဆိုတော့မတက်ကဖွင့်လိုက်တယ်ဆိုညကျတော့လာဖမ်းပါတယ်ဗျာအဲလာဖမ်းပြီးတော့ကျုပ်ကိုသူတို့ထောင်ချဖို့ရတဲ့စစ်ခုံရုံးကိုတင်ပါတယ်အဲတော့စစ်ခုံရုံးမှာတရားသူကြီး3ယောက်ထိုင်ပါတယ်အဲကြီးတက်ကတယောက်လေးတက်ကတယောက်ရေးတက်ကတယောက်အပွင့်တင်နေပါပဲကျုပ်တို့ကလည်းဘယ်တော့စားတော့မသိပါဘူးဒါအဲ့ဒီတရားရုံးကနေပြီးတော့ကျုပ်ကိုဒါထောင်ချပါတယ်10နှစ်ပေါ့ကျုပ်ကလည်းပဲပြောပါတယ်အဲ့ဒီထောင်ချတဲ့အခါမှာဘာထုကြည်စရာရှိတယ်လဲလို့ဆိုတဲ့အခါကျထောင်မချခင်မှာကျုပ်ကထုကြည်ပါတယ်ဘယ်လိုထုကြည်လဲဆိုတော့ကျုပ်ဟာလို့84ခုနှစ်အခြေကဥပဒေတည်ဆဲဖြစ်တဲ့83ခုနှစ်ကအခုလိုမျိုးလို့ဖုံပြီးလောက်တာဖြစ်တဲ့အတွက်အဲ့ဒီအခြေကဥပဒေကဘာလွတ်လပ်စွာကိုယ်ခွင့်ခွင့်ဆိုတာပါတာဖြစ်တဲ့အတွက်ကျုပ်ဟာအစတော့ကထေရဝါဒတဲ့မှာဖြစ်ပဲထေရဝါဒကတုတ်ထပ်ပိုက်ခွင့်လည်းကျုပ်ရှိတယ်အဲနောက်ပြီးတော့ကျုပ်ကထေရဝါဒမဟုတ်တဲ့ဗုဒ္ဓဘာသာတစ်ခုကိုလည်းပဲကိုယ်ခွင့်ပိုက်ခွင့်လည်းရှိတယ်ကျုပ်လွတ်လပ်ခွင့်အဲ့ဒီလွတ်လပ်ခွင့်အရာကျုပ်လောက်တာဖြစ်တဲ့အတွက်ကျုပ်ဟာအတိုင်းပြေကိုတောက်ချက်တာမဟုတ်ဘူးစော်ကားတာမဟုတ်ဘူးအဘဒါကြီးလေစောကားလည်းမဟုတ်တော့ချက်တာလည်းမဟုတ်ဘူးဒါကြောင့်မလို့ပြစ်မရှိပါဘူးအဲနောက်တစ်ချက်ကလည်းပဲကျုပ်ကိုဘုရားယောကနေပြီးတကလားအဲဒီလိုပဲဘုန်းကြီးအတုနဲ့တရားဆွဲပြီးထောက်ချခံရတာပါသူတို့စီရင်ပြီးကြလားကျုပ်ကိုဘုရားယောကနေပြီးလွတ်ပေးခဲ့ဘူးပါတယ်ဒါကြောင့်မလို့ဒီအချက်နှစ်ချက်အရာကျုပ်ဟာပြစ်မရှိပါဘူးလို့အဲစစ်ခေါ်ရုံးကိုရှောက်လဲပါတယ်အဲရှောက်လဲတာပါပဲစစ်ခေါ်ရုံးကလည်းပဲရှောက်လဲရတော့လားဆိုပြီးတော့ကျုပ်ကိုထောက်ဆယ်နှစ်ချပါတယ်8000နှစ်ချတာပါလေဒါငါအပြစ်ရှိတာမဟုတ်ဘူးလို့သူတို့အပြစ်လုပ်တဲ့သူကပဲအပြစ်ရှိလို့ငါထောက်ကြနေရတာလို့ငါအပြစ်ကိုငါခံပြီးတော့ထောက်ကြနေရတာမဟုတ်ဘူးလို့
သူတို့အပြစ်ကိုကိုကနေပြီးတော့နင်းပြားအဖြစ်နဲ့အဖိခံပေးကြလားထောက်ကြနေရတာဖြစ်တယ်လို့စိတ်ထားပြီးတော့ပဲပျော်ပျော်ပါပါပဲနေပါတယ်အဲ့လိုပဲခုနှစ်နှစ်ခွဲလောက်ရှိတဲ့အခါကျတော့လွတ်ပါတယ်80နဲ့90နှစ်ရှိခုနှစ်နိုဝင်ဘာကျတော့ကျွန်လွတ်ပါတယ်အဲ့လိုလွတ်ပြီးတော့လဲကိုအပြစ်ရှိပြီးထောက်ကြတာမှမဟုတ်တာဆိုတော့လည်းပဲကိုကလောက်ခဲ့တဲ့အတိုင်းပြန်နေမှာပဲအဲ့လိုနဲ့ပဲမြောက်ကလာကြောင်းပါပဲဆက်ပြီးနေပါတယ်အဲ့ဆက်နေနေနဲ့အဲ့ဒီကညင်းငွေပြီးတော့အဲကိုရဘဆေမိုင်ဂုံးဆိုတဲ့ဘကူကနေလာတဲ့အခါမှာကိုကျော်လေးကနေပြီးတော့ရှေ့ဘက်နားရွာလေးတရွာတဲ့ဟိုသွားလိုက်တယ်ရွာလေးကအင်ကြီးနည်းနည်းပဲရှိပြီမဲ့ခြံကြီးတွေအကျယ်ကြီးတွေဖြစ်တယ်တိမ်တိမ်မှာ10ဧကလောက်ကျယ်တာဆိုတော့အဲ့ဒီထဲမှာဧကနည်းနည်းလောက်ဝယ်ပြီးသလားအနေချင်တယ်ကွာလို့လွတ်လွတ်လပ်လပ်လို့ဆိုပြီးတော့တပည့်တွေကိုပြောလိုက်အခါမှာတပည့်တွေကလည်းပဲဖြစ်အောင်သူတို့လုပ်ပေးကြပါတယ်အဲ့မှနေနေပါတယ်အဲ့မှနေနေရင်ကနေပါမန္တလေးကိုလည်းပဲဟိုကသွားသွားပြီးတော့တရားဟောတဲ့လေးထားရှိတာဆိုတော့အဲ့လိုပဲမန္တလေးသွားတရားဟောတော့ပါဟိုဖမ်းလာတယ်ခါအဲ့ဖမ်းပြီးကလာဟိုဒရုတ်ဒါယုံတင်ပါတယ်ယုံတင်တာမှာအမှု6ခုနဲ့တရားဆွဲထောက်ချပါတယ်အနည်း20ထောက်ချပါတယ်ဟိုမှုကနေနေဒီမှုကနေနေတယ်ပေါ့ဗျာအဲ့ဒီမှုတွေဟာလည်းပဲတကယ်တော့295ရဲ့295ကကြီးရဲ့ဆိုရတယ်။295ကသာသနာညှိုးနှိုင်းစေမှုဆိုဒီဖွဲ့ထဲမှာနေပြီးဒီဖွဲ့ရဲ့စီကံကိုမလိုက်နာဘဲနဲ့နေတဲ့သူကို295လို့ပြောနိုင်တာပေါ့ဗျာ။နောက်တစ်ခါ295ကကြီးလို့ဟာပြောတော့ဟိုဖွဲ့မကောင်းချောင်းကိုကိုကနေပြီးတော့ပြောတယ်လို့ဆိုလို့ရှိရဲ့။အဲဟိုဖွဲ့ကနေပြီးတော့တရားဆွဲနိုင်တာဖြစ်တဲ့အတွက်295ကကြီးလုံနေတာပေါ့ဗျာ။သူကဘယ်မှပြောနေမှာမဟုတ်ဘူး။ကိုယ့်ရဲ့အဆောက်အဦတွေကိုယ့်ရဲ့ပရဝိုင်းထဲမှာကိုယ့်ရဲ့ဒီတမတ်ကိုနားခမ်းနေတဲ့သူတွေကိုပဲထေရဝါဒနဲ့မတူတဲ့တရားကိုဟောတာပေါ့ဗျာအဲလိုဖြစ်တဲ့အတွက်ငကိုငါကကြီးနဲ့ကြုံတယ်လည်းမထီဘူးလို့အဲဒါလိုပဲပြောပါတယ်အဲငကိုငါလည်းမထီဘူးငကိုငါကကြီးလည်းမထီဘူးအဲလိုဖြစ်တဲ့အတွက်မထီပေမဲ့လည်းငကိုငါနဲ့လည်းနှစ်နှစ်ချပါတယ်ငကိုငါကကြီးနဲ့လည်းနှစ်နှစ်ချပါတယ်အဲချတာတွေကလည်းပဲဒါနာပြည့်ရှိလို့ချတာမဟုတ်ဘူးသူတို့တက်တက်ငါ့ကိုဖျက်ဆီးဖို့ရန်အတွက်ချတာဖျားတာဖြစ်တယ်လို့ဆိုတဲ့စိတ်ထားနဲ့ပဲယောက်ျားလေးခံယူရပါတယ်။အဲနောက်တစ်ခါအမှု3ခုနဲ့တစ်ခါထပ်ချပါတယ်။အမှု3ခုကတော့အဲဝီနီးတစ်ပတ်ကအမှုလို့ဆိုပြီးတော့တမှုချပါတယ်။အဲနောက်တစ်ခုကတော့တန်ခါဖွဲ့စည်းဖို့အခြေခံဥပဒေနဲ့ညှိတယ်ဆိုပြီးကြလားအမှု2ခုနဲ့ချပါတယ်။အဲဒီအမှု2ခုနဲ့ချတာတဲ့မှာတမှုကတော့ကျုပ်ကအဲ့လိုမန္တလေးမလာခဲ့ဘကိုးမှနေတော့ပါတက္ကမနိုင်ကနေကျုပ်ကိုခေါ်တာလာပါတယ်ခေါ်ပါတယ်ခေါ်တဲ့အခါကျကျုပ်ကနေပြီးတော့စာပြန်ရေးလိုက်ပါတယ်ကျုပ်ကအဲ့လိုတက္ကမနိုင်ကလက်အောက်မှာနေတာမဟုတ်ဘူးလို့နိုင်ငံတော်ရဲ့ဖွဲ့စည်းပုံလက်အောက်မှာပဲနေတာဖြစ်တဲ့အတွက်ကျုပ်ကိုခေါ်နိုင်တာကတော့နိုင်ငံတော်ကပဲခေါ်နိုင်တယ်တက္ကမနိုင်ကကျုပ်ကိုခေါ်နိုင်တဲ့အနေအထားမရှိဘူးဒါကြောင့်လို့ခင်ဗျားတို့ခေါ်တာလဲကျုပ်ကတော့မလာနိုင်ပါဘူးလို့အဲ့လိုပဲပြန်ပြီးတော့စာရေးလိုက်တယ်အဲ့ဒါလည်းပဲသူတို့တော်တော်နာပြီးတော့သူတို့ခေါ်တာကိုမလာကောင်းလားဆိုတော့ပုံမှန်တစ်ခုပါတယ်လို့ပြောရမှာပေါ့ဗျာခုနကတန်ခါဖွဲ့ပြီးတော့ပုံမှန်နှစ်ခုလည်းမှာအဲ့တစ်ခုပါတယ်လို့ပြောကြသူပေါ့တော့သူတို့တန်ခါအော်ဖီဇာတယ်ပေါ့ဗျာတန်ခါကြီးတွေရဲ့မင်းကိုမနာခံဘူးဆိုတဲ့သဘောမျိုးပေါ့အဲ့နောက်တစ်ခုကတော့တန်ခါကိုတင်ခွဲတယ်ပေါ့တန်ခါကိုတင်ခွဲတယ်ဆိုတာကျုပ်ကသူတို့တန်ခါနဲ့တူအောင်မနေဘူးသူတို့တန်ခါလို့မနေဘဲနဲ့အော်တန်ခါကိုတင်ခွဲတယ်လို့သူပြောတယ်ပေါ့ဗျာတကယ်တော့ကျုပ်ကသူတို့ရဲ့ထေရဝါဒတဲ့နှုတ်ထွက်ထားတယ်လို့ဆိုတဲ့ဟာကိုသူတို့ကနေပြီးတော့မေ့ထားပြီးတော့ကျုပ်ကိုသူတို့လောက်တရားဖြစ်ပါတယ်တကယ်တော့သူတို့ရဲ့ဝီနီးစည်းကမ်းနဲ့လည်းကျုပ်ကသူတို့ရဲ့အဖွဲ့စည်းတဲ့နေရာမဟုတ်တဲ့အတွက်အရေးယူလို့မရရဘူးသူတို့ရဲ့အဖွဲ့စည်းပုံနဲ့လည်းပဲသူတို့အဖွဲ့စည်းတဲ့နေရာမဟုတ်တဲ့အတွက်ကျုပ်ကိုအရေးယူလို့မရရတာဖြစ်တဲ့အတွက်ဒီနောက်ပုပ္ပ၃ခုကလည်းပဲကျုပ်နဲ့မညှိဘူးပေါ့အဲ့လိုမညှိပဲလို့ဒီပုပ္ပ၅ခုနဲ့အဲတလားလောက်ဆစ်ပြီးထောက်ချလိုက်တဲ့အခါမှာ19နှစ်ကြာပါလေစုစုပေါင်းပေါ့နော်အဲဒီ19နှစ်ကြာတာကိုဒါငါပြည့်ရှိလို့ကြာတာမဟုတ်ဘူးဒါသူတို့ကနေပြီးတော့ငါကိုဒါအမြင့်ကိုမဖြစ်ဖြစ်အောင်လုပ်ပြီးတကလားမဖြစ်ပြီမဲ့လို့လည်းပဲချကိုချတယ်ကွာဆိုပြီးတော့အဲချတာကိုငါခံရတာလို့အဲလို့ဆိုတော့ဒါလက်ကမှတားရဲ့ကရဲ့အပြစ်ပဲလို့အဲနောက်တကယ်ချရတာကဒါရဖြစ်နေတဲ့အခါကျတော့ဒါအဖဆိုတော့ဒါနာဖရဲ့အဖြစ်ပဲလို့အဲဒီလိုမျိုးနဲ့ကျုပ်ကနေပြီးတော့ဒီ19နှစ်ကြာတာကိုလည်းပဲနေနေရပါတယ်အဲနောက်19နှစ်ကြာတာပြီးတဲ့အခါကျတော့2လလောက်2လခွဲ3လလောက်ရှိတဲ့အခါကျတော့ဒေါက်တာအမှုတစ်ခုတည်းတက်ထပ်ပြီးကျုပ်ကိုရုပ်ထုတ်ပြပါတယ်
အဲယုံထုတ်တဲ့အခါမှာတော့မြို့တွေကယုံကိုမထုတ်တော့ပဲနဲ့ထောင်ယုံကိုထောင်တရားယုံမှာပဲထုတ်ပါတယ်အဲ့ဒါတော့ခရိုင်တရားယုံကနေမန္တလေးခရိုင်တရားယုံကနေပြီးတော့အသေးပင်ဥပဒေနဲ့ကျုပ်ကိုချပါတယ်အသေးဥပဒေနဲ့အသေးပင်ဥပဒေနဲ့စီရင်တော့ကျုပ်ကနေပြီးတော့ရှောက်လဲရပါတယ်အဲ့ဒါတော့ဘာလဲလို့ဆိုလို့ရှိရင်အသေးပင်ဥပဒေကလို့ပြောပစေတော့လူတွေရဲ့အသေးပင်တွေကိုပြောတာအဲ့လိုဘာသာရေးနဲ့ဆိုရင်မဖြစ်เสียဘူးလို့ဆိုတာပြောပါတယ်ကျုပ်ကဘာသာရေးနဲ့လောက်တာပဲလို့ကျုပ်ကိုအသေးပင်လို့ပြောရလောက်ခင်ဗျားတို့အထောက်ထားဟာမပြေစုံပါဘူးလို့တကယ်တော့ကျုပ်ကလို့ကျုပ်ရဲ့အသိအမြင်ဟောပြောချက်ကိုသူတို့ရရှိသွားပြီလို့ဆိုတဲ့အသိမှတ်ပြုတဲ့အနေနဲ့လက်မှတ်ကလေးတွေလှုပ်ပေးပါတယ်လို့အဲလက်မှတ်ကလေးတွေလှုပ်ပေးပြီးတော့အဲ့ဒီလက်မှတ်ကလေးတွေကိုလည်းကျုပ်လက်မှတ်ထိုးပြီးတော့ဒီသူဖြစ်အဲကျုပ်ရဲ့တပည့်အဖြစ်နဲ့ကျုပ်ကနေပြီးတော့လက်ခံတယ်လို့ဆိုတဲ့ဟာမျိုးပေါ့ဗျာအဲ့လိုမျိုးလိုလက်မှတ်ကလေးပေါင်းလည်းပဲ1000လောက်ရှိတယ်ထင်ပါတယ်ရုပ်ထုတ်ပေးထားတာပေါ့ဗျာအဲ့တော့အဲ့ဒါလေးကိုတစ်ချက်ကိုသူအဲ့ဒီလက်မှတ်ကလေးတစ်ခုကိုလူတယောက်ဆရာနေပြီးတော့ရှာဖွေပြီးတွေ့တယ်လို့သူတို့ပြောပါတယ်အဲ့ဒါနေပြီးတော့ကျုပ်ဟာအတင်းပေးထောင်တယ်ဆိုပြီးတော့ကျုပ်ကထောက်ကြဒါဘာသာရေးလောက်တာပဲလို့ဒီအတင်းပေးဥတွေနဲ့ကျုပ်နဲ့မညှိပါဘူးလို့ကျုပ်ကနေပြီးတော့ရှောက်လဲတယ်ပေါ့ဗျာအဲ့ဒါလဲရှောက်လဲပြီးမှလည်းရှောက်လဲတာပဲဖြစ်ပါတယ်အဲ့ဒီအတင်းပေးဥတွေနဲ့လည်းကျုပ်ကိုချပါတယ်အဲ့တော့စုစုပေါင်းနောက်ဆုံးတတိယတစ်ချိန်ထောက်ကြတာမှာတော့နှစ်20ဖြစ်သွားတာပေါ့ဗျာအဲ့ဒီနှစ်20ဟာလဲငါနဲ့ညီတာတခုမှမရှိဘူးလို့တကယ်တမ်းကတော့ငါ့ကိုမာနာနေပြီးတော့ငါဆိုတဲ့သူတို့နဲ့မတူညီတဲ့သူတယောက်လုံးဝအပုပ်ညံ့ညက်ကြေပြီးကြလာပျောက်ပြတ်သွားတာမျိုးဖြစ်အောင်လုပ်တာကိုငါခံရတာပဲလို့အဲ့ဒါလိုပဲကျုပ်ကနေသိပါတယ်အဲဒီရတရားရုံးကနေပြီးတော့ချရတယ်လို့ဆိုတာလည်းပဲမာနာနေပြီးတော့အာဒါဖြင့်အပြစ်ရှိတယ်လို့သူတို့ကပြောလိုက်ပြီးဆိုရင်တော့အဲ့ဒီအပြစ်ကိုသူတို့စီစဉ်ပိုင်ခွင့်မရှိဘူးလို့အဲ့ဒီအပြစ်အနေထားအရာသူတို့လူတရားယုံကနေပြီးတော့ဘယ်လိုစီစဉ်ရမယ်ဆိုတာလားပဲသူတို့ကရှိတာဆိုတော့သူတို့ကတော့ချတာပဲမို့လို့တကယ်ချတာကတော့တရားယုံကချတာဖြစ်ပြီပဲအဲ့ဒီတရားယုံကိုအဲ့လိုချရမယ်လို့ဆိုတဲ့အကြောင်းကိုမဆလာအာနာပိုင်တဲ့သူတွေကပဲအဲသူတို့အမေပေးတာပဲပေါ့လို့ဒါလို့ဆိုရင်ငါအပြစ်ငါကြည့်ထောက်ချခံနေရတဲ့အစိုးရဒုက္ခခံနေရတာရဲ့လက်တွေဟာမဟာနာနဲ့နာဖပဲလို့အဲကျိုးကအဲ့လိုမျိုးလို့သိပါတယ်အဲ့လိုမျိုးလို့သိတော့အဲဒီအပြစ်သုံးခုဒီထောင်ချတဲ့အပြစ်သုံးခုပေါ့ဗျာအဲ့ထောင်ချတဲ့အပြစ်သုံးခုဟာကိုယ့်အပြစ်မဟုတ်ဘဲနဲ့ကိုယ်ခံရတာဆိုတော့ကိုယ့်အပြစ်မဟုတ်ဘဲနဲ့ကိုယ်ခံရတာတော့ဖြင့်ဒါငါအပြစ်လို့လို့ခံရတာမဟုတ်ဘူးလို့ဆိုတဲ့အကြောင်းတော့ခံရသူကပြန်ပြောဖို့ရတင့်ပြတ်တာပေါ့လို့ပြန်ပြောဖို့တင့်ပြတ်ပေမဲ့လို့လည်းပဲပြန်ပြောနိုင်တဲ့အနေအထားအထိမရှိခဲ့ဘူးလို့အခုဒီမိုကရေစီဆိုတဲ့အရသာအစိုးရရွေးကောက်ခံရပြီးတက်လာတဲ့အခါမှာတော့ဒါတော့ဖြစ်ဒါလွတ်လပ်ခွင့်ရှိနိုင်တယ်လို့အဲ့လိုဆိုတော့အဲ့လိုမျိုးလို့ပြန်ပြောပိုင်ခွင့်ရှိတဲ့သားနဲ့တောင်ပြန်မပြောဘူးလို့ဆိုရင်တော့သူအပြစ်ရှိလို့ဒါပေါ်လို့လူတွေကနေပြီးတော့အမြင်ခံရစရာရှိတယ်လို့အဲတော့လူတွေကိုအဲ့ဒါလို့မျက်စိလဲအောင်လုပ်တာလုပ်တယ်ဆိုရင်လုပ်တဲ့သူဖြစ်တဲ့ငါလဲပါတယ်လို့ဆိုတာပေါ်လို့အဲတော့လူတွေရဲ့အမှန်ကိုအမှန်တိုင်းကိုခံရတာဖြစ်ကိုအပြစ်ရှိလို့ခံရတာမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုပြန်အသိပေးပေးဖို့တော့ပေးနိုင်တဲ့အနေအထားလောက်ရောက်ရင်ပေးဖို့ကောင်းတယ်လို့အဲဒါကြောင့်မို့လို့ဒါတော့ငါရှင်းလင်းရမှာပဲလို့ဆိုပြီးကြလားထောင်ဟထွက်လာတယ်ဆိုတော့ဆော့ဝဲတော့ပြောတဲ့အတိုင်းကျုပ်ရှင်းလင်းကျင်ခဲ့ပါတယ်။ဒါမှလို့လည်းပဲအချိန်နေရရရမရှင်းလင်းနိုင်ခဲ့ဘူးလို့သူတို့ပြောကြပါဆိုဗျာ။အခုပိုင်းရောက်တော့ရှင်းကိုရှင်းလင်းတော့မှဖြစ်မယ်လို့ဘာဖြစ်လို့လို့ဆိုတော့ငါတို့ရေးချွတ်ထားတဲ့သဘောထမတရားတွေကိုဒါငါတို့ဖြန့်ဝေခြင်းနဲ့ဖြန့်ဝေရင်ငါတို့ကိုထောင်နေလဲအချိန်ချင်းချထားတာပြီးတော့အာဓမဆိုပြီးတော့လည်းပဲကျုပ်တို့ထောင်နေနေတော့မှတန်ခါမှန်လိုက်ကနေပြီးတော့လှုပ်လိုက်ပါသေးတယ်အဲ့ဒီအာရမလုတ်တာလဲအာရမလုတ်ပြန်လုတ်ပိုင်ခွင့်မရှိဘူးလို့ဘာဖြစ်လို့လဲဆိုတော့ကိုကသူတို့အဖွဲ့စည်းတဲ့ကမဟုတ်တော့ဘူးဆိုတာသူတို့သိပါလျက်နဲ့လုတ်တာဖြစ်တဲ့အတွက်ဒါကိုအမှားမဟုတ်ဘူးသူတို့အမှားပဲလို့အဲ့ဒီအာရမဟာလဲအာရမမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုဒါစာဖတ်ကြမဲ့သူတွေကိုနမိတ်ပုံလေးကိုတော့ဖြင့်ကိုဥပဒိပုံလေးကိုတော့ဖြင့်အဲသူတို့မျက်စိထဲမှာရှုပ်ရှက်ခတ်ပြီးတကလားညစ်ပတ်ပြီးနေတဲ့ဟာတွေကိုတော့ဖြင့်ရှင်းပြထားဖို့ကောင်းတယ်ပေါ့ဒီကုစားကိုလေထွက်မယ်ဆိုရင်ပေါ့နော်အဲအဲ့လိုမျိုးဖြစ်တဲ့အတွက်ဒါတော့ဒီချိန်တော့ဖြစ်ရှင်းလင်းတော့ပဲလို့နောက်ထပ်တော့ဖြစ်မငတ်နိုင်တော့ဘူးဆိုပြီးတော့ငတ်မို့တော့အများကြီးပြောကြပါသေးတယ်အများကြီးပြောကြပြီးမငတ်နိုင်တော့ဘူးလို့ဒါတော့ရှင်းတော့ပဲဆိုပြီးတော့
အဲ့လိုပဲကိုတယောက်တည်းနဲ့ပဲစိတ်ကူးပြီးတော့ပဲဒါရှင်းဖို့ကြိုးစားရပါတယ်လို့သူတို့ပြောရမှာပေါ့နော်အဲ့လိုအခါမှာတော့ဒါခင်ဗျားတို့လည်းတွေ့ရတာပါပဲလို့သူတို့ပြောရမယ်နောက်သူတို့ကပြောသေးတယ်အဲ့လိုမျိုးလို့အာရမအဖြစ်ဆုံးဖြတ်ခံရတာမှန်တယ်ဆုံးဖြတ်တာဆုံးဖြတ်ထိုက်တယ်လို့ဆိုတာဖြစ်အောင် Facebook မှာတက်ပြီးတော့ပြောတယ်လို့လိုချင်ပါတယ်အဲ့ဒါတော့ဗာလဲဆိုရင်သူအားတဲ့ထေရဝါဒထွက်ထားတယ်လို့ဆိုပေမဲ့ထေရဝါဒအစာပေတွေပဲသူကသုံးနေတာဖြစ်တဲ့အတွက်ကျတော့နေပြီးအားထမလောက်ရတာပါလို့ဆိုတဲ့အကြောင်းမျိုးကိုပြောတယ်လို့သိရတယ်ပေါ့ဗျာတကယ်တော့ကျုပ်တို့ကဓိရဝဒစာပေတွေသုံးတယ်လို့ဆိုတာဖျားဟောပိဋကတ်တွေကိုသုံးတာပေါ့ဗျာတကယ်တော့ဖျားဟောပိဋကတ်ကိုသူတို့ဓိရဝဒစာပေလို့သူတို့ထင်တယ်ဗျာသူတို့ပြောပါတယ်ဘာဖြစ်လို့သူတို့ဓိရဝဒစာပေလို့ထင်ရတယ်ဆိုတဲ့အကြောင်းပေါ့ဗျာဘယ်လိုပြောလဲဆိုရင်တော့သူတို့သင်္ကန်းနာ6တန်တည်ထားတာပါတဲ့ဒါကြောင့်မို့လို့ဒါဖျားဟောပိဋကတ်တွေကဓိရဝဒစာပေပါလို့သူပြောတာပေါ့ဗျာကျုပ်ကလည်းပဲတလုံးနဲ့ပြန်ပြောပါတယ်ဟုတ်ဘူးလို့တင်္ဂနာ6တန်သူတို့တင်တယ်ဆိုတာကျုပ်တို့မငင်းပါဘူးလို့ဟုတ်ချင်တယ်ဟုတ်ချင်ဟုတ်ပါလို့ဟုတ်လေလို့သူတို့ရေးတာကိုသူတို့တင်္ဂနာတင်တာလားဖျားဟောတာကိုသူတို့တင်္ဂနာတင်တာလားတဖျားဟောတာကိုသူတို့တင်္ဂနာတင်တာပေါ့တဖျားဟောတာတင်္ဂနာတင်လို့ရှိရင်ဒါဖျားဟောပဲလို့သူတို့ဟာမဟုတ်ဘူးလို့သူတို့အပိုင်မဟုတ်ဘူးလို့သူဆိုင်တော့ဆိုင်တာပေါ့လို့စောင်းလျှောက်ပေးတယ်ဖြစ်တဲ့အတွက်ဆိုင်တာပေါ့လို့ဒါပေမဲ့လို့သူတို့အပိုင်မဟုတ်ဘူးလို့ဖះအပိုင်ပဲလို့ဖះအပိုင်ဖြစ်တယ်ဆိုရင်ဖះရဲ့တပည့်ခံရတဲ့ဘယ်ဘာသာဘယ်ဗုဒ္ဓဘာသာပဆိုကလို့ဆိုဆိုဒီဖះဟောပိတကကိုသုံးပိုင်ခွင့်မရှိတဲ့မို့လားကျွန်တော်ပြောတယ်ပေါ့ဗျာသုံးပိုင်ခွင့်ရှိလို့သုံးတာပါလို့ကိုယ်လည်းဗုဒ္ဓဘာသာပဲလေလို့သူတို့ကဗုဒ္ဓဘာသာမဟုတ်တာဟုတ်လို့အဲ့တော့ဘုရားဟောတာဆိုလို့ရှိရင်ကျုပ်တို့လည်းဘုရားတပည့်ဆိုလို့ရှိတော့ကိုယ်ဆရာဟောတာဆိုကိုယ်သုံးပိုက်ကိုရှိတာပေါ့လို့ဒါကြောင့်မလို့ကိုယ်သုံးတာပါထေရဝါဒဟောကိုသုံးတာမဟုတ်ဘူးထေရဝါဒဟောကအဋ္ဌကထာတွေပဲထေရဝါဒဟောဟုတ်တယ်လို့နောက်ရေးစာတွေဖြစ်တဲ့ပဋိသဗ္ဗိဓမတ်တို့အပိလိဒ္ဓပညာဝုထုဆိုအစစအဲ့ဒါတွေကပဲဒါဝိဒုဒ္ဓိမတ်တို့ပေါ့ဗျာအစစအဲ့ဒီအဋ္ဌကထာတွေကဒါထေရဝါဒအစင်အလားရှိတဲ့ပုံကိုရှင်းဟောင်းရှောင်းနေရနေပြီးတော့ရေးခဲ့ကြတာတွေဖြစ်တယ်ကျုပ်အဲ့ဒါတွေတခုမှမတော့ဘူးလို့အဲတကယ်ကတော့ဖျားဟောပဲသုံးတာဖြစ်တဲ့အတွက်ဖျားဟောကိုဖျားတပည့်ကသုံးပိုက်ခွင့်ရှိတယ်ထေရဝါဒမှသုံးပိုက်ခွင့်ရှိတာမဟုတ်ဘူးထေရဝါဒမှလည်းပဲဗုဒ္ဓဘာသာမဟုတ်ဘူးလို့အဲဒီလိုမျိုးလို့ကျုပ်ကပြန်ပြီးတော့ခြေပါပါတယ်အဲ့တော့ဆိုလိုတာကတော့ဖြင့်ဒီအကြောင်းအရာကိုအဲကျုပ်ရဲ့စာဖတ်ကြရမယ်လို့ဆိုတဲ့သူလေးတွေကိုသိစေချင်ပါတယ်အဲ့လိုသိစေချင်တဲ့အတွက်အခုလိုမျိုးလိုရှင်းလင်းတယ်အဲ့လိုဆိုတဲ့အမျိုးလေးကိုဒါလုပ်ဖို့ရံအတွက်ကြုံလုံပန်းလိုက်တာဖြစ်ပါတယ်အဲခင်ဗျားတို့ကိုလည်းဒါအခုပြောတဲ့အတိုင်းပဲဒါပြောပါတယ်ကြုံထောင်၃ချိန်ကြတယ်အဲနှစ်ပေါင်းစည်စုစုပေါင်း၃ချိန်ကိုပေါင်းလိုက်လို့ရှင်းပြ35နှစ်ချတာခံရတာဖြစ်ပါတယ်အဲဒါပေမဲ့လည်းပဲအဲ့ဒီဟာတွေကတစ်ခုမှကြုံအပြစ်ကြောင့်ကြတာမဟုတ်ဘူးကြုံကိုထောင်ချကြတဲ့သူတွေရဲ့အဲဘဟုကဟုကနဲ့ကျုပ်ကတော့ဖြစ်ထောက်တန်းမှာပဲနေစီတော့ဒီစီတော့ဘလို့မှမထနိုင်မကြွနိုင်ဖြစ်စီတော့ဆိုတော့စိတ်ဆိုးစိတ်ဆာတွေရဲ့အနေထားအရဒါကျုပ်ဟာထောက်တန်းမှာဆင်းရဲဒုက္ခခံခဲ့ရတာဖြစ်ပါတယ်ပေါ့ဥပမာလူတယောက်ကနေပြီးတော့ကိုယ်ဆဲတယ်ဆိုလို့ရှိရင်ကိုယ်ကအဲ့ဒီအပြစ်ကိုမလုပ်ဘူးဆိုလို့ရှိရင်သူဆဲတာကိုယ်မထိပါဘူးဟောဖျားကိုဖျားလက်ထက်ကပုံနာတွေကနေပြီးတော့မကျေနပ်တဲ့သူတွေကဆဲကြတယ်ဆဲတယ်ဆိုရင်ဖះနေပြီးတော့ဘယ်လိုပြောရလဲဆိုရင်တော့မိအိမ်မှာလာတဲ့ဧည့်သည်ကိုစားကောင်းတောက်ဖွဲ့တွေကြွေးထားတယ်ဆိုရင်သူတို့ကအဲ့လေစားမသွားဘူးဆိုရင်မိအဲ့ဒီစားကောင်းတောက်ဖွဲ့တွေကိုဘယ်လိုလုပ်မလဲလို့ဖះမေးတဲ့ခါကျအာအဲ့လေစားမသွားဘူးဆိုလဲသူတို့အိမ်သားတွေပဲစားကြရမှာပေါ့ဖះလို့အဲ့လိုဆဲတဲ့သူကနေပြီးတော့ပြန်ပြောတဲ့ခါကျအေးမင်းဆဲတာလည်းငါမယူဘူးလို့ဆိုတဲ့အကြောင်းမျိုးကိုဖះကပြောပါတယ်မင်းပဲပြန်ယူတော့လို့ဆိုတဲ့ဟာမျိုးအဖះဆိုရင်အဲ့လိုမျိုးလို့ပြန်ပြီးတော့ပြောနိုင်ခဲ့တာကိုသိရပါတယ်ခုလေအဲ့တိုင်းပဲသူတို့ကကျုပ်တို့ကိုထောင်ချတယ်ဆင်းရဲဒုက္ခတော့ရတာပေါ့ဗျာအဲရပြီမလို့လည်းပဲကိုလုံးလို့ရတာမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုလုံးတဲ့သူတွေရဲ့အမားကြောင့်ရတာဖြစ်တယ်လို့ဆိုတဲ့အကြောင်းကိုအဲကျုပ်တို့ကနေပြီးတော့သူတို့ကိုပြန်ပေးတဲ့အနေအထားမျိုးနဲ့ကျုပ်တို့ရှင်းလင်းချင်တာပါလို့သူတို့ပဲပြောရမှာပေါ့ဗျာအဲ့တော့ခင်ဗျားမေးတဲ့မိကုံလေးတူတို့ကျုပ်ပြောတာကြီးကတော့တိတ်ညာရှည်လွန်းသွားပြီလားတော့မသိဘူးဒါပေမဲ့အဲ့ဒီမေခွန်းရဲ့အပြင်ဘက်တော့မရောက်သေးဘူးလို့ထင်ပါတယ်အဲ့တော့ကြုံပြောတာတော့အဲ့တော့ပဲဒါအပြီးပြီလို့မှတ်ပါဗျာခင်ဗျားထပ်မေးချင်တာရှင်မေးပါဗျာတင်ပါတင်ပါဗျာဆိုတော့ရှင်ဗျာအဲ့ဒီလိုမျိုးဒါရှင်ဗျားတို့ပုံဒါပြစ်ဒဏ်တွေမတရားပြစ်ဒဏ်တွေစီရင်
ခဲ့ကြတဲ့ပုံကူတွေပေါ့လေဟုတ်ကဲ့ပုံကူတွေအပေါ်ဘူးဆိုရင်အရှင်ပြားပါများအဲပြန်ပြီးတော့ပြောကြလို့ရမျိုးရှိပါအောင်မလဲဗျာအဲဗာများပြန်ပြောလို့တလဲလို့ဆိုရင်တော့ဒါသူတို့လှုပ်လိုက်တာဟာကျုပ်အပြစ်ကြောင့်ကျုပ်ခံရတာမဟုတ်ဖက်နဲ့သူတို့အပြစ်ကြောင့်ခံရတာဖြစ်တဲ့အတွက်သူတို့အပြစ်ကတော့သူတို့ဘာသာသူတို့ပဲခံပါကျုပ်ကဖြစ်သူတို့ဘာမှပြန်လှုပ်ချင်စိတ်မပေါက်ပါဘူးလို့ဒါခင်ဗျားတို့အပြစ်ကြောင့်ဒါပဲဖြစ်ပါတယ်လို့ဆိုတာကိုပဲသူတို့ပြန်ပေးတာပဲလှုပ်ချင်ပါတယ်လို့အဲဒါပဲပြောချင်ပါတယ်ဗျာဒါဟုတ်ပါဗျာပြီးတော့အရှင်ပြားဗျာဟိုဒီနောက်ဆုံးချိန်ထောင်ချခံရတော့ငါဒါအရှင်ပြားပိုင်ကြောင်းတို့ပစ္စည်းတွေပေါ့လေအဲ့ဒါမျိုးတွေလည်းဒါချိတ်ပိတ်ခံခဲ့ရတယ်လို့သိရပါတယ်ဗျာအဲ့ဒါတွေရဲ့လက်ရှိအခြေအနေကိုလည်းတပည့်တော်တို့မိန့်ကြပေးပါအောင်ဗျာဟုတ်ပါတယ်ဗျာအဲ့ဒါလည်းအဲကျုပ်တို့တို့ဥပဒေလေးနဲ့တော့လုပ်ပါတယ်အဲ့ဒီဥပဒေလည်းကိုသိတာမဟုတ်တာဖြစ်တဲ့အတွက်ကတော့အဲဘယ်ဥပဒေရဘယ်ဟာကိုတင်လိုက်ဘယ်ဟာကိုတင်လိုက်ဆိုတာမျိုးလို့ ਨੇ ကျုပ်ရှိမှာပဲတင်တော့တင်နေတာပါပဲအဲတင်တာထဲမှာကျုပ်ရဲ့ဒီအရိယတန်ခါအတွက်လူတန်းထားတဲ့ဒီပါစာဝင်တော်လည်းပါပါတယ်အဲနောက်တစ်ခါကျုပ်တို့ရဲ့ပိဿဝံကာမဝါဒဗုဒ္ဓဘာသာရဲ့အဲလူတောင်းလူရသုံးဆဲစရာအတွက်စုထားတဲ့ပန်စာအုပ်ကလေးတော်လည်းပါပါတယ်အဲ့ပန်စာအုပ်နှုတ်လည်းသိပါတယ်အဲ့ပန်စာအုပ်ထဲမှာပိဿဘယ်လောက်ရှိတယ်ဆိုတော့ကျုပ်မသိပါဘူးအဲကျုပ်နဲ့ကျုပ်နာမည်နဲ့ဘာအထားလဲမဟုတ်ပါဘူးဒီဟာလည်းကျုပ်တို့တကားကဘာတွေရထပြီးတော့ဒါအထားကြရတာဖြစ်တယ်ပေါ့ဗျာနောက်တစ်ခါကျုပ်တို့ရဲ့အကြောင်းကံကဏ္ဍဖြစ်တဲ့ရန်ကုန်ကျောင်းပေါ့နော်ရန်ကုန်မြောက်ကလာတဲ့ကဒီဘာလဲစက်ပြူးကြီး channel မှာပို့ဖျားထားအောင်ပဲစက်ပြူးကြီး channel မှာညောင်ကြောင်းတောင်းရှိပါတယ်အဲဒီကြောင်းလည်းပဲသူတို့ချိပေးပါတယ်အဲနောက်တစ်ခါဒီဆယ်ဘယ်ကောင်းကြောင်းလည်းပဲချိပေးပါတယ်အဲမန္တလေးကကြောင်းလည်းပဲသူတို့ချိပေးပါတယ်ပေါ့ဗျာသူတို့သိနေလို့သူတို့ပြောပါတယ်အဲလို့ဆိုတော့အဲ့ဒါတွေကိုဒါပြန်ရခြင်းလည်းရမှာလို့ပြန်ရခြင်းမှလည်းရမှာပေါ့အဲကျုပ်စီတဲ့သိနေဆိုတာပြန်ပေးသေးသလားမပေးဘူးလားဆိုတာလည်းကျုံမသိဘူးပေါ့ဗျာဒါအဲ့တော့တကယ်ကတော့သူများကိုပေးမဖြစ်သေးတာကိုထောက်ကြည့်ရင်တော့ပြန်ပေးဦးမှာလို့တော့ကျုပ်စီထဲမှာထင်နေပေါ့နော်အဲ့လိုဆိုတော့ကဲပြန်တောင်းဆိုပြီးတော့ဟိုပြန်တောင်းမှုရာကုတ္တာကိုပဲဆိုပြီးတော့ပြန်တောင်းဆိုပြီးတော့နေလိုက်တာမှာထောင်းထွက်လာကစားမတောင်းဖြစ်ပါဘူးဘာဖြစ်လို့ဆိုဦးသိစေဆိုရပဲရှိနေသေးတာဖြစ်တဲ့အတွက်ပါပဲနောက်ဦးထင်ကျော်တို့အစိုးရဖြစ်လာတဲ့အခါကျမှတောင်းအောင်ပါပဲဆိုပြီးတကလားအဲ့လိုမျိုးလိုဧပြီလ10ရောက်တဲ့ခါကျသူတို့ဖြစ်လာတယ်ဖြစ်လာတော့လေအီယောနဲ့ပဲမတောင်းဖြစ်သေးပါဘူးနောက်ကျွန်းလာတဲ့လောက်ရောက်တဲ့ခါကျတော့ဒါကိုတောင်းပါလို့ဆိုတဲ့ခါကျတော့အဲ့ဒီရဲ့အမှုတွဲတွေနဲ့အဲကျုပ်တို့လိုက်ပေးခဲ့တဲ့ရှင်တွေကပဲစာတမ်းတစ်ခုရေးပြီးတကလားဒါအခုဒီအဲ့ဒီခုနအခုသမတစီကိုပေါ့ဗျာတင်လိုက်တယ်လို့သိရပါတယ်သိလိုက်ပြီသိရပြီပဲလို့လည်းအဲ့ဒါလည်းပဲဘာမှလှုပ်ပြီးကျုပ်တို့စီကိုတစုံတရာပြန်လာတာမတွေ့ရပါဘူးလို့အဲ့ဒါလိုပြောရပါပေါ့ဗျာအခုထီတော့ဖြင့်ဘာမှမတိရသေးပါဘူးလို့သူတို့ပြောရပဲခုနဖစားဟုတ်တယ်လည်းပဲသူတို့ဒီမှာရှိပါတယ်ခုနကြောင်းသုံးကြောင်းလည်းပဲသူတို့ဒီမှာရှိပါတယ်လို့အဲဒါလိုပဲပြောရမှာပေါ့ဗျာအဲဒါလည်းပဲအဲကျုပ်တို့ဖြင့်သူတို့လှုပ်တဲ့အတိုင်းပဲသူတို့ရဲ့ဥပဒေကနေပြီးတော့ပေးမှဆိုရင်ပေးမှာပါပဲလို့ကြာတာလို့မြန်တာလို့ဆိုတော့မတိဘူးလို့မပေးဘူးဆိုရင်တော့လည်းကြာကြာမြန်မြန်မပေးပါဘူးလို့အဲအဲ့လိုပဲအစိုးရရဲ့တရားသဖြင့်လှုပ်ဆောင်ချက်အတိုင်းပဲဖြစ်ပါပဲလို့အောက်မေ့ပါတယ်။ဟောဆိုဒီဥဒါတွေကိုသိတဲ့အခါမှာဥပဒေကတော့အတင်းပင်ဥပဒေပေါ့ဗျာ။အတင်းပင်ဥပဒေဆိုတာစောရင်းကပြောတဲ့အတိုင်းအတင်းပင်ဥပဒေနဲ့မညှိပဲနဲ့ကိုညှိအောင်ထောင်ချပြီးမှနောက်ကဟာတွေကသိရတာဆိုတော့တကယ်မညှိတာကိုတည်တည်ချာချာပြန်လှန်ရင်သိပါဖြစ်တဲ့အတွက်တကယ်ကိုသိနေဆိုတာကိုကိုယ်တိုင်ကိုယ်ကတရားမဝင်ဘူးဖြစ်ရမှာလို့တော့ကျုပ်တို့အမြင်နဲ့မှမြင်နေပါတယ်အဲ့ဒါပဲအဲ့ဒါကိုဘယ်လိုတရားဓမ္မကိုစောင့်ရှောက်တဲ့သူတွေကဘယ်လိုပြီးအောင်တည်ုပ်ဖို့ပဲမဖြစ်ဆိုတော့ကျုပ်မသိပါဘူးလို့ဒီလိုပြောရပါတယ်ဒါကျုပ်တို့ဆိုတာကတော့ပြီးသူပဲပြီးသူဆိုတော့အစိုးရလို့ဆိုတဲ့သူကနေပြီးတော့သူတို့လှုပ်တယ်လို့ကျုပ်တို့ကနေတော့ခံမှာပါလို့ဒီလိုပဲပြောရမှာပေါ့နော်ပြီးရင်ပြန်ယူရမှာပေါ့ဒါပါပဲဗျာတင်ပါဗျာဆိုတော့ရှင်ပြားဒီနောက်ပိုင်းမှာရောရှင်ပြားဘာတွေဆက်ပြီးတော့လှုပ်သွားဖို့ရှိမလို့ပေါ့နော်ရှင်ပြားရဲ့အယူအဆတွေတွေးခေါ်တွေဒီဟာတွေဘာတွေလှုပ်ဖို့များရှိပါမလဲအဲနောက်ပိုင်းမှာကတော့အဲကျုပ်ဟာအစပိုင်းကတည်းကပဲကျုပ်ထေရဝါဒကနေပြီးတော့စထွက်တော့83ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာပေါ့ဗျာအဲ10ရက်နေ့မှာကျုပ်ချန်တချန်နဲ့ကိုသွားတည်လိုက်တယ်အဲကျုပ်တက္ကရာရဲ့ချန်နဲ့ပေါ့ဗျာအဲ့ပန်းရှင်တက္ကရာအဲ့ဒီတော့ရန်ကုန်သွားနေလို့မရှိတဲ့အတွက်အဲကျုပ်လည်းစကားမပြောအောင်ပေါ့ဗျာ
အဲကျုပ်စီကိုဖြိုးဖြောက်ဖြောက်လူလေးတွေလာနေပါတယ်အဲကျုပ်ရဲ့ဒီငါကကိုယ်ကိုယ်ရဲ့တခါတွေပေါ့ဗျာကျုပ်ကပြောတယ်သူတို့တခါတို့ရေလို့ခင်ဗျားတို့နဲ့ကျုပ်တို့နဲ့ထေရဝါဒဘုန်းကြီးတော်ကတော့ဒါဆရာတခါဖြစ်နေအမျိုးတော်တယ်တော့လို့အခုကျုပ်ကထေရဝါဒကိုကြောခိုင်းပြီးစွန့်လိုက်ပြီအခုဝတ်ထားတာကိုကြည့်ပါလားလို့ကျုပ်ပြီးဆိုကံမဝါဒဗုဒ္ဓဘာသာဆိုပြီးခံယူလိုက်ပြီလို့အဲ့ဒါကိုသူတို့စီကိုလည်းပဲတင်ပြီးသွားပြီအကြောင်းကြားပြီးသွားပြီအဲ့လိုဖြစ်တဲ့အတွက်ခင်ဗျားတို့ကထေရဝါဒဘုန်းကြီးအဖြစ်နဲ့ကျုပ်ကိုကိုးကွယ်တာအဲ့တော့ကျုပ်ထေရဝါဒဘုန်းကြီးမဟုတ်တော့ဘူးဆိုတော့ခင်ဗျားတို့နဲ့ကျုပ်နဲ့တခါဆရာမဟုတ်တော့ဘူးနော်မျိုးမတော်တော့ဘူးလို့ဒီလိုပြောပါတယ်တကယ်လို့ပြောတခါဆရာပြန်ဖြစ်ချင်သေးတယ်ဆိုရင်နော်အာတပည့်တော်တခါဖြစ်နေပဲမှတ်ပါဒါအရှင်မြတ်ကိုလည်းတပည့်တော်ဆရာဖြစ်နေပဲကိုးကွယ်ပါစေလို့ဆိုတာမျိုးပြန်ပြီးတော့ကျုပ်ကိုပြောပေးကြပါတော့အဝေးရနေပြီးတော့လှမ်းပြီးတော့ဖြည်းဖြည်းစာနဲ့ပဲဖြည်းဖြည်းအကြောင်းကြားပြီးတော့ရှောက်ထားပေးကြပါအဲဒီလိုမျိုးလိုပြန်ပြောသူရှောက်ထားသူဘုမကျုံလည်းပဲကိုယ့်ရဲ့ဒါတကားဆိုပြီးတော့အတိမှတ်ပြုပြီးတော့ကျုံပေါင်းရောင်းပြီးတော့နေပါမယ်လို့အဲဒီလိုပြောတဲ့အတွက်သူတို့ကလည်းပဲရှောက်ကြပါတယ်ဟာဒီတော့ဆရာဖြစ်နေပဲရှင်ဖျားကိုကိုယ်ပွင့်မယ်ရှင်ဖျားလည်းဒီတော့တကားဖြစ်နေပဲမှတ်ယူပါနဲ့လူကတော့အများကြီးရှိတာမဟုတ်ပါဘူးအဲနည်းနည်းပါပါပါပဲအဲဒီလိုပဲချမ်းရှိတဲ့ကရံဝန်းနေပြန်ရောက်လာတဲ့ခါကျအစီဝေးလေးလုပ်ပြီးတော့အဲ့ဒါလေးကိုပြောလိုက်ပါတယ်ပြောလိုက်တော့အဲ့လိုပဲသူတို့လည်းပြောကြပါတယ်ခေတော့ကျုပ်စားဝတ်နေရောကျုပ်ထေရဝါဒဘုန်းကြီးတို့ကတော့အခုအသက်အရွယ်အထိသုံးခံစားလာခဲ့တာဗျာအခုဒီဟာကြီးဒီကိုကြီးနဲ့ကြတဲ့ခါကျတော့သုံးခံစားဖို့ရစိတ်မကူဘူးဗျာလို့အဲ့လိုဆိုတော့ကျုပ်ဘယ်သူယူကြမလဲလို့ကျုပ်စားဝတ်နေရတဲ့ဘယ်သူယူကြမလဲလို့ကျုပ်ကနေပြီးမေးပါတယ်အဲ့တော့လေရုတ်တရက်တော့ဘယ်သူမှယူမယ်လို့မပြောဘူးဘုရားမပြောဘူးလို့ဆိုတဲ့အခါကျတော့သူတို့လည်းဝင်လေးမှာပေါ့ဗျာဆိုတော့ချမ်းရှင်ဟန်နေပြီပြောတယ်ဒီလိုယူမယ်ဗျာတဲ့နည်းနည်းလေးတိတ်နေပြီတဲ့အခါကျတော့ဟုတ်ပြီခင်ဗျားတို့ဆင်းရဲတယ်ဆိုတာကြုံသိတယ်လို့အဲ့တော့ခင်ဗျားတို့ဆင်းရဲတယ်ဆိုတာကြုံသိတာဖြစ်တဲ့အတွက်ခင်ဗျားတို့ကြုတ်ကိုယူတယ်ဆိုရင်ကြုတ်ကျွေးရမှာနော်လို့အဲကြုတ်ကျွေးရမှာလို့ဆိုတဲ့အခါကျတော့အဲခင်ဗျားတို့မရှိဘူးဆိုရင်ကြုတ်ပြောအဲကျုပ်လည်းပဲအလုံးလုံးပဲခင်ဗျားတို့တည်းအတူစားစရာမရှိဘူးဆိုရင်ရှိအောင်အဲ့ဒါဒါခင်ဗျားကျုပ်ရဲ့ဘဝကိုဒီနေ့ကနေစားခင်ဗျားတို့ပေးလိုက်တယ်ဗျာလို့အဲခင်ဗျားတို့ကယူတယ်ဆိုတော့ကျုပ်ကလည်းခင်ဗျားတို့ဘဝပေးလိုက်တယ်လို့အဲလိုပဲပြောပါတယ်နောက်ကြံတဲ့တကားတွေကမှလည်းပဲလို့ပြောတယ်ဆိုတော့ဟုတ်တယ်လို့ခင်ဗျားတို့လို့ကျုပ်ကိုတကားဖြစ်နဲ့ခင်ဗျားတို့ကနေပြီးတော့အဲကျုပ်စီကိုတကားဖြစ်နဲ့ခံယူထားတယ်လို့ဆိုရင်ကျုပ်ကိုခင်ဗျားတို့ကူညီချင်တာထောက်ပံ့ချင်တာလည်းဖြစ်မှာပေါ့လို့အဲ့ဒါဆိုရင်ကျုပ်မဆက်ဆံကြနဲ့တော့လို့ကျုပ်ကဒီအိမ်ငါတကားကိုပေးထားတာဖြစ်တဲ့အတွက်အဲကျုပ်ကိုဆက်ဆံချင်တာစာရေးတောက်တာနဲ့စပီးဆက်ဆံချင်တာဆိုရင်ဒီအိမ်ပဲခင်ဗျားတို့ပေးကြတော့လို့အဲလို့ဆိုတော့တို့ကလည်းပဲဆံလေးတွေစီလေးဗားလေးတွေအဲ့ဒီကိုထောက်ပံ့ကြတာပေါ့ဗျာအဲ့ဒီအိမ်တောင်ချမ်းသာသွားသေးတယ်လို့ပြောရမှာပါပဲချမ်းသာသွားသေးတယ်လို့ဆိုတော့စာရေးတောက်တာတွေပြည့်စုံသွားသေးတယ်လို့ဆိုလိုတာပေါ့ဗျာကျုပ်တို့လည်းကြွေးပါတယ်အဖန်ခံရတဲ့ခါကျတော့ဒါအဲ့ဒီအိမ်ကပဲပထမအကြိမ်ဖန်ခံရသွားတာပေါ့ဗျာ။နောက်ဖန်ခံရလို့ထောင်းကနေပြန်လာတဲ့ခါကျတော့သူတို့လာတွေ့ပါတယ်။ကျုပ်ကတော့သူတို့အိမ်ကိုမသွားပါဘူး။အဲကျုပ်တဲနေတဲ့အိမ်တဲကိုလာတွေ့တဲ့ခါကျတော့အေးဗျာလို့ခင်ဗျားကိုကျုပ်ကကျုပ်ဘဝကိုပေးထားတာလို့အခုကျုပ်ပြန်ယူတော့မယ်နော်လို့ခင်ဗျားပေးထားတာနေပြီးကျုပ်ပြန်ယူတော့မယ်လို့အဲ့လိုလည်းပဲသူတို့ဆရာနေပြီးပြန်ယူခဲ့ပါတယ်အဲ့ဒါဆိုလိုတာကတော့ဟိုးဆိုဘာမှအချိုးချိတ်ကိုမတိပတာနဲ့ပြတ်သွားတာမျိုးတစ်ခုမှမဖြစ်ပဲနဲ့တိတိထင်ထင်နဲ့လှုပ်တာလေကြီးတဲ့လှုပ်ပါတယ်လို့သူပြောရမှာပေါ့ဗျာအဲ့တော့ဒကာဒမတွေကိုလည်းပဲအဲ့တိုင်းပဲဒါအကျိုးမလုပ်ချင်တဲ့ဘာလို့ပဲအဆရှိပြဲအဲ့လိုမျိုးလို့ဒါဒကာဒမတွေကိုဘာပေးပါလို့တောင်းတာလဲအင်မတန်ကိုနဲပါတယ်အဲသူတို့သိချင်တဲ့တရားဓမ္မကိုတော့ဖြင့်အချိန်မီဟောပါတယ်ဟောတာပါဖုံးသိနေတဲ့ဒီအရိယသစ္စာတရားပဲဟောပါတယ်အရိယဖြစ်အောင်လုပ်ရမယ်လို့ဆိုတာကိုအဲ့ဒီလောက်စေကလုံးပြီးပြီးသားသားကြီးနဲ့အဲ့ဒီတော့ကမပြောတတ်ပါဘူးအရိယဖြစ်အောင်ပဲဟောနေပါတယ်အခုနောက်ပိုင်းမှဆွေကတော့အခုနောက်ပိုင်း1300ချိန်ကြာပြီလို့လွတ်လာတဲ့အခါမှာတော့ဒကာဒမတွေကိုအဲစိတ်စိတ်ကြက်ကြက်ခင်ဗျာအရိယဖြစ်အောင်ကိုလုပ်ရမယ်အဲ့ဒါကိုပဲအဓိကပြောပါတယ်အရိယဖြစ်အောင်လုပ်တဲ့လမ်းဟာဟောတာဖြစ်တယ်ဟဲ့အဲ့ဒီလိုမျိုးလို့ပြောပါတယ်အဲ့တော့ပြောမယ်ဆိုရင်တော့လူတွေကိုအရိယာဖြစ်အောင်ယူတရားဟောမယ်ရှင်းပါပေါ့ဗျာလူတွေကိုအရိယာဖြစ်စေနိုင်ကြောင်းဖြစ်တဲ့အထောက်အပံ့ဖြစ်တဲ့ဇာဟုပေဟုတ်တွေတာနဲ့တရားတိရေးမယ်သူရေးပြီးသားတွေကိုထုတ်မယ်အဲ့ဒါကိုကျုပ်လုပ်မှာဖြစ်ပါတယ်အ
ဲ့တော့ပြောပါစေတော့ကျုပ်ဖြင့်ဒီပိစုပန်ကာမဝါဒဗုဒ္ဓဘာသာဆိုပြီးတခါလာအဲဒီဒီဆောက်ပြီးတော့ပဲနေမှာပဲဖြစ်တယ်ဘာလို့လဲဆိုတော့လူတွေအရိယာဖြစ်ကြမှလူတွေငြိမ်းချမယ်လို့ကျုပ်မြင်ပါတယ်တကယ်တော့ကျုပ်ဟာသာသနာတော်ရဲ့တာဝန်ကိုထမ်းနေတဲ့သူဖြစ်တဲ့အတွက်အကွက်တရားမပြောဘဲနဲ့နေလို့မရပါဘူးအဲသာသနာတာဝန်ထမ်းနေလို့ဆိုတာဒီတိုင်းဘုန်းကြီးလေးလှုပ်ပြီးဒီတိုင်းနေနေရတာမဟုတ်ပါဘူးလူတွေကိုအရိယာဖြစ်ရာဖြစ်ကြောင်းကိုညွန်ပြနေရပါပါအဲမြတ်စွာဘုရားဆိုလို့ရှိရင်နတ်ပြည်ရောက်အောင်ခေါ်တာမဟုတ်ပါဘူးဗြဟ္မာပြည်ရောက်အောင်ခေါ်တာလည်းမဟုတ်ပါဘူးငရဲမကြောက်အောင်ခေါ်တာလည်းမဟုတ်ပါဘူးမြတ်စွာဘုရားကလူတွေကိုအရိယာဖြစ်အောင်ခေါ်တာပါသူအရိယာလမ်းကြောင်းတစ်ခုတည်းပဲသူပြောတာပါ။ကျန်တာတွေကဟိုတောရောက်တောင်ရောက်တရားနေပြီးတော့ရောက်သွားကြလို့တာ။ဘုဘက်တွေဟိုဘက်တွေဟိုဒီနေသာသနာတော်ကရောက်နေတာဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်။အဲ့တော့ဒါဘုရားရဲ့ point ဖြစ်တယ်။လူတွေကိုအရိယာပေါင်းတင်ပေးတဲ့လုပ်ငန်းကိုဒါနောက်ဆုံးပဲကိုယ်တက်လည်းပဲရှိစင်နဲ့ရောက်လာပြီလို့။အဲဒီတာဟာလှမ်းမြင်နေရတဲ့အနေထားလောက်ရောက်ပြီဖြစ်တဲ့အတွက်အမှုမြင်လင်းလင်းနဲ့အထီရောက်ဆုံးတာပြောရမှာပဲလို့။အဲဒါကိုအဲ့ဒီလုပ်ငန်းကိုလုပ်ပဲလို့စိတ်ဖြစ်ပါတယ်တကယ်လို့ဘာဖြစ်လို့အရိယာဒီလောက်ဖြစ်စီချင်ရတာတော့ဘုရားကလည်းဘာဖြစ်လို့လူတွေကိုအရိယာဖြစ်စီချင်ရတာတော့ဘုရားကလည်းဘာဖြစ်လို့အရိယာဒီလောက်ဖြစ်စီချင်ရတာလို့ဆိုတော့လူတွေလို့လောကကိုမမြင်ဘူးလို့အဲဘုရားဒီလိုမြင်ပါတယ်ဘာဖြစ်လို့လောကကိုမမြင်ဘူးလို့ဆိုရင်လူတွေအလုံးလုံးကြပါတယ်လို့ဘာဖြစ်လို့အလုံးလုံးတာတော့လို့ဆိုလို့ရှင်လောကကိုအလုံးကျွေးပြူဖို့အတွက်အလုံးလုံးတာမဟုတ်ဘူးသူတို့ထမင်းစားဖို့အတွက်သူတို့လုပ်တာလို့တကယ်တော့လူကကိုထမင်းစားဖို့အတွက်အလုံးမလုံးတင်ဘူးလောကကိုအလုံကျွေးပြုဖို့အတွက်အလုံးလုံးတင်တယ်လို့ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်လို့လောကကအလုံကျွေးပြုတာတွေကိုကိုခံယူထားတဲ့အရာတွေကတပုံးတပင်ကြီးလို့ဥပမာစားနေတိုင်းစားနေတယ်လူတိုင်းစားတဲ့ဝင်လဲဘယ်သူမှချက်ဘူးလို့တကြားကိုစားနေကြတယ်တကြားတဲ့ဝင်တောင်လဲမချက်တတ်ဘူးအဲ့လိုပြောမှဆိုတော့သူများတရားတွေလုပ်ပေးတာစားတွေလုပ်ပေးတာမပိတွေလုပ်ပေးတာအကုန်လုံးပေါ့နော်အဝတ်တွေရက်ပေးတာအဲလေတွေစိုက်ပေးဆန်စပါးတွေထုတ်လုပ်ပေးရတယ်။ကိုသုံးသွင်းနေတယ်လို့တခုဝန်ကိုမလုပ်ဘူးလို့အဲ့လိုလူတွေရဲ့ကျေးဇူးဘယ်လောက်များတယ်လဲလို့အဲ့လိုကျေးဇူးများတာဆိုတော့အဲ့ဒီကျေးဇူးများတဲ့သူတွေကိုကိုယ်ကနေပြီးအလုပ်ကျွေးမပြုတ်တင်ဘူးလားပေါ့တကယ်တော့လောကကြီးဟာမတိဘဲနဲ့အကွန်ရကြီးဖြစ်နေတာလို့အဲမော်တော်ကားလုတဲ့လူကလုလေမြန်လုတဲ့လူကလုအဲ့လိုပဲလေဆိုင်တဲ့လူကဆိုင်အဲအဲ့လိုမျိုးလို့အလုတ်တွေလုနေတာအကွန်ရကြီးဖြစ်နေတာလို့ပြောမယ်ဆိုတော့လူတွေထဲမှာတတ္တဝါတွေထဲမှာဘယ်တတ္တဝါမှလူလုံငန်းမျိုးလုတာမရှိဘူးပြားကောင်နေပန်းရယူတဲ့သူကယူတယ်ရန်သူတိုက်ခိုက်တဲ့သူကတိုက်ခိုက်တယ်မျိုးစေ့ပေးတဲ့လူကပေးတယ်မျိုးပွားပေးတဲ့လူကပေးတယ်နဲ့သူတို့လက်တောင်ခွဲမှုရှိတယ်လို့ဆိုတာသိရပေမယ်သူတို့တောင်ခွဲမှုကအတီးတော်တော်လေးပဲလို့လူတွေရဲ့တောင်ခွဲမှုကတကယ်ကိုအောင်မြင်တာလို့ဥပမာဒီမုံလေးထိုးတယ်လို့ဒီမုံပဲထိုးတယ်ဒီမြေပဲလေးကြော်တယ်လို့ဒီမြေပဲလေးပဲကြော်တယ်လို့ဆိုတော့သူအလုပ်တစ်ခုပဲလုပ်တာလို့ဆိုတော့တိတ်တွင်ကျင်တာပေါ့လို့ဘလောက်တွင်ကျဲတယ်လဲလို့ဆိုရင်လူဟာဒီကနေ့ထိတ်ဆုံးတော့အထီကိုရောက်နေအောင်အနေထားရောက်တာဟာဒီအလုပ်ခွဲဝင်မှုကြောင့်ပဲလို့အဲ့လိုမျိုးလို့တယောက်နဲ့တယောက်ဟာကွန်ရက်ဖြစ်နေတာကြီးသိပါလေရဲ့နဲ့မြေပဲကြော်တဲ့လူကလည်းသူစားဖို့အတွက်မြေပဲကြော်တာမြေဝယ်စားမဲ့လူတွေရဲ့ပတ်စံကိုရှာပြီးခါလာသူချမ်းသာဖို့ရတယ်မုံထိုးတဲ့လူကလည်းပဲသူချမ်းသာဖို့ရတယ်မုံထိုးတာဆိုဟာလူတွေကကိုယ့်အတွက်လုံနေကြတာတကယ်တော့သူတို့အတွက်လုံလို့ရင်လည်းအလုတ်ကတကယ်တမ်းအဖို့တန်နေရဲ့ကိုယ့်လုပ်ငန်းကိုသူတို့အလကားမယူပါဘူးလို့ကိုယ်ပေးရရမှာပါပဲကိုရဖို့လို့စိတ်မကူပါနဲ့သူတို့ရဖို့ပဲစိတ်ကူလိုက်ဆံပါဘူးလူလောကကိုပဲအလုတ်ကျွေးပြူတယ်လို့စိတ်ခုလိုက်စားမှာလေဒါဘယ်သူမှစိတ်မကူဘူးလို့အနုပညာတယ်ဆိုတာကလောကကိုခေါင်းနေပဲလို့ခေါင်းဆောင်နေလို့ဥဒါထုဆိုတဲ့ဒါလိုက်တာကြီးစာရေးဆရာကြီးသူစီပြောလို့ဆိုတော့ယူတော့ပါပြီရဲ့ဒါသူတို့လည်းပဲဥဆောင်လမ်းညွန်နဲ့ပါတာပေါ့လို့သူကကြီးကရိုက်တယ်လို့စီဘိုးဆောင်ဘိုးလေးရဖို့ရန်အတွက်ကကြီးကကိုရိုက်ထုတ်လိုက်ရပါတယ်လို့ဆိုတာမျိုးသူပြောတယ်လို့သူ့တဲ့သူဒါရဲလာလုတ်ပြီးတော့ရုပ်ရှင်ရိုက်တယ်လို့ပြောရမှာလို့တကယ်တော့တူကကြီးကရိုက်တာဟာလောကကြီးကိုကကြီးကနဲ့ခေါ်ဆောင်ပြီးသွားချင်လို့သူရိုက်တာဖြစ်ရမှာပေါ့တူစီဘိုးဆံဘိုးရဖို့အတွက်ရိုက်တာမဖြစ်တင်ဘူးလို့သူပြောရမှာပေါ့တော့ဥတင်တယ်ဆိုင်ဆရာကြီးဥတင်တယ်ကာဘဖလာတို့ကလည်းရေးခဲ့တယ်ဥတင်တယ်တူကဘာပြောလဲဆိုရင်တော့ခ
ခန္ဓာတလုံးအတွက်ဝါစာကမတပုတ်တော့ရေးလျောက်မှာပဲတဲ့သူကနေတမ်းပြုတ်ပြုတ်ပြီးတစ်ခါတစ်ခါဒုဝတ္ထုတွေရေးတာကိုဖတ်ရတယ်ပေါ့ဗျာဟမ်ဝါစာကမတပုတ်ဝါစာကမရှောက်ပြောတယ်ပေါ့ဟိုဇက်ကစင်တဲ့ရှောက်ပြောတာပေါ့ဗျာလူတွေကိုဘယ်စီခေါ်သွားခြင်းလို့မဟုတ်ဘူးပေါ့ဗျာဒါဒုပြရတယ်အဲ့လိုမဟုတ်ရဘူးပေါ့ဒါပြီးတော့လေဘာလို့ဝါစာကမတပုတ်ပြောမှာလဲဆိုခန္ဓာတလုံးအတွက်တယ်ဒါပေမဲ့တလုံးစားရဖို့ရအတွက်ဆိုတော့အဲ့တော့ပြောမယ်ဆိုရင်ဒီလောက်ကောင်းကြတဲ့သူတွေကတောင်မှလောကကိုအလုတ်ကျွေးပြူတယ်လို့ဆိုတဲ့စိတ်ဓာတ်ရှိတဲ့ပုံရှိဘူးလို့အလုတ်တော့လုံနေတာပါပဲလို့သူတို့လည်းအဲ့တော့ပြောမယ်ဆိုရင်ဒီတလောကလုံကြီးဟာကိုယ့်အတွက်ပဲကိုယ်လုံနေကြတယ်တူတယ်လို့တကယ်ကိုယ့်အတွက်ကိုယ်လုံတယ်ဆိုတော့လုံရတာကကြတော့သူများအတွက်ချင်လုံရတာလို့ဥပမာလက်သွားဆရာကြီးဦးချီတောင်းသူများနေကိုဆောက်ပေးနေသူများနေကိုဆောက်တာသူနေကိုပဲဆောက်တာမဟုတ်ဘူးအဲ့ဒါဆောက်လို့ပြီးသွားမှတို့ကနေပြီးတော့ဖိုတာနာလေးဖြစ်နေသူပေးတာတကယ်တော့သူများအတွက်ကိုအရင်လောက်ရတာအဲ့လိုလှုပ်ပြီးမှဟိုကျေနပ်ပြီးတဲ့ခါကျမှကို့နေဖို့ထိုင်ဖို့လေးအတွက်ပေးလိုက်တာအဲ့ဒါကိုကို့အတွက်လှုပ်ပါတယ်လို့ဆိုတဲ့ခါကျတော့အာမဲလိုက်တာပါလားလို့အဲကျုပ်ကဒီလိုမြင်တယ်ပေါ့ဗျာဒါဘာဖြစ်လို့ဒီလိုဖြစ်နေတော့လောကကြီးဘာဖြစ်လို့ဒီလိုဖြစ်နေတာတော့အရိယတရားကိုမသိလို့အရိယတရားမသိတဲ့ခါကျတော့ကိုကိုရှည်တန်းတင်တာလို့ကိုကိုရှည်တန်းတင်တဲ့အတွက်လို့မငြင်းချမ်းတာလို့အဲလောကကြီးမငြင်းချမ်းတာကြီးကိုငြင်းချအောင်လုပ်ပါပါလို့ငြင်းချအောင်လုပ်တယ်လို့ဆိုတာဘသူမတိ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 ငါတိတာအဲဘသူမပြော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 တိတယ်လို့ကပြောဖို့လိုတယ်လို့ကျုပ်စီပြောတတ်တဲ့အရှင်ချင်းလည်းမရှိပါဘူးကိုကိုငယ်ငယ်ကလေးတွေကတော်ဆောင်ဘုန်းကြီးလုံးပါလို့စိတ်ကူးခဲ့တဲ့သူပြီးပြီဘုန်းကြီးစာတင်တာတော့မှတောင်းမတင်ပါဘူးဝကြီးဟုတ်ကောင်တင်တာဘာလို့ဆိုစာဒီစာရတာတော့ငါဘာလုပ်မှာတော့ဘုရားတို့ဘာပြောတယ်လို့ဆိုတော့ဖတ်တာပြီးတာပဲငါတို့ကြောင့်ဘုန်းကြီးလုပ်မှာဘာခွဲရဖို့မလို့အကျိုးကအဲ့လိုမျိုးလို့ဖြစ်တာဖြစ်တဲ့အတွက်ကျုပ်ဆိုရင်ဘာမှလုပ်တတ်ပါအောင်စာရေးတတ်တဲ့ပညာတွေပါတယ်အလင်္ကာကျမ်းစာတွေတင်ရပါတယ်ဝါစာကမတင်တာပဲပြောလို့ရှိရင်တော့ဝကြီးတန်းကြီးတင်တာပဲဟုတ်လားအေးတတ်ပါအောင်အဲ့ဒီကျမ်းတင်ကြလို့ကျုပ်တို့မတတ်ပါအောင်ပါပါဘာလို့လဲလို့ဆိုတဲ့အခါကျတော့ကိုကတော်ရတာဇာကြီးနေမှာမဟုတ်ဘူးလို့အဲလိုမျိုးလို့ဆိုတော့ကွတော်ကြောင့်ဘုန်းကြီးလုံးပါလို့ဆိုတော့ဘာမှမတတ်ဘူးလို့ပြောကြပါလို့အဲ့တော့ကျုပ်စီဘာမှမလုပ်တတ်ပါဘူးစကားလည်းမပြောတတ်ပါဘူးတရားလည်းမဟုတ်တတ်ပါဘူးဒါပေမဲ့ဒီအသည့်ကိုအကြောင်းလဲဆိုတာတိသွားပြီတော်ရမှာတိသွားတဲ့အခါကျတော့ဟာဒီအသည့်ကလည်းလက်ကနေတခါတော့ဟိုးနဲ့တိသွားတာမဟုတ်ဘူးဒါလေးတစ်ခုတိလိုက်ဒါလေးတစ်ခုတိလိုက်ဒါလေးတော့နင်းတစ်ဆင့်တိလိုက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 ်အများကြီးတိသွားတာဆိုတော့ဟာဒါကြီးကတော့တော်ကလုံးတော့လွဲကုန်ပြီဟာလွဲကုန်တာကြီးဆိုတော့ဒီလွဲတာတိတာအတိုင်းဘယ်လိုလွဲတာဘယ်လိုလွဲတာလဲတနေ့တော့ဒီလိုပြောနောက်တနေ့ကျဒီလိုပြောနောက်တနေ့ကဒီလိုပြောကြာတော့တော်တော်ကြီးတော့ပြောတတ်လာရတယ်လို့ဒီလိုပြောကြပါပြီဗျာလောကကိုမြင်တတ်လာတယ်ပေါ့မြင်တတ်လာတဲ့အခါကျတော့အေးငါတော့လို့ဘသူကမှငါ့ဟာကိုမထောက်ခံလို့ဘသူကမှလည်းပဲဒါမချက်ဘူးလို့ဆိုပြီးဒါတော့ငါမလုပ်တော့ပါဘူးလို့ဆိုပြီးသာထိုင်နေလို့မရဘူး။ဘာလို့ဆိုငါဘုံကြီးလို့။ဘုံကြီးဆိုတာဖျားသူတရားရအောင်အတွက်ဘုံကြီးကိုခိုင်းတာမဟုတ်ဘူးလို့။သူရပြီးသားတရားကိုလူတွေရဲ့အနုဆုံးဂုဏ်ဆုံးဖြစ်ပြီးတော့အခါဘာမသိညာမသိနဲ့နေနေကြရတယ်လူတွေကအိန္ဒိယမှာသူခေတ်ကဆိုတော့ဒဘုံကြီးဖြစ်မှာမို့လား။တောတွေကလည်းများပါပြီဆိုတော့တောကြားတွေကရွာတွေဆိုတော့ဘာသိမှလည်းရှိမှာမဟုတ်ဘူး။ခုချင်းတော်ကချင်းနေလို့လောက်ဖြစ်မှာ။လက်ပါမကောင်းတာဆိုတော့ချင်းမျိုးကချင်းတမျိုးတွေကနေလို့ချင်းမျိုးကွာ30လောက်ရှိတယ်လို့သူသိရတယ်ဗျာ။ဒါပါပဲလို့ရဆိုဟိုရွာဟိုစကားပြောဒီရွာဒီစကားပြောတကယ်တော့တစ်ချိန်တုန်းကတော့စကားတစ်ခုရဲ့နေမှာပဲ။ဒါပေမဲ့တရွာနဲ့တရွာမဆက်ဆံတဲ့အခါကျကိုယ်စကားနဲ့ကိုယ်ဖြစ်သွားပြီးချင်းမျိုးတွေပြားသွားတာလို့ပြောရမှာပေါ့။အိန္ဒိယအဲ့ဒီလိုအဲ့တိုင်းနေမှာပဲ။အဲ့တော့ဒီလူတွေကိုဒီအိရိယာတရားလို့ဆိုတဲ့လူရင်ကျင်းမှုအစစ်ကြီးလူတိုင်းနဲ့စီလျော်တဲ့မဆန့်ကျင်တဲ့အစစ်တရားကြီးကိုပြောဝေရန်အတွက်ဆိုလို့ရှိရင်ဒါမပြောရင်လည်းလူမရင်ကျင်းဘူး။ဒါပြောဝေရန်အတွက်လည်းပဲအဘိဓါတပေါက်ထဲနဲ့တော့ဘယ်လိုမှမပြောနိုင်ဘူးအဲ့လိုဆိုရင်ငါအဖွဲ့အစည်းဆိုတော့တန်ခါဆိုတော့ငါတရားကိုရကြတဲ့သူတွေကိုတန်ခါဖြစ်နေငါသတ်မှတ်ပြီးခလာဒီသူတွေကိုအဟောခိုင်းမယ်ဆိုတော့ညလဲပြီးတရားဟောလောကကြီးအတွက်တရားဟောဖို့အတွက်ဒါမှတန်ခါအဖွဲ့အစည်းကိုတည်ထောင်လိုက်တာဖြစ်တယ်အစဆုံးတရားဟောမိန့်ကိုသူပြောတယ်စရထဘိက္ခုစာရိတ္တစာရိကံတွားကြကွာဒိဋ္ဌစာရိလှည့်လေကြဓမ္မံဒီသေးတာတရားတွေကိုဟောကြအော်လောကအနုကံပါရလောကကိုစောင့်ရှောက်ဖို့ရအတွက်ဘုဇနာဟိတာယလူတွေအကျိုးများဖို့ရအတွက်ဘုဇနာဒုက္ခယလူတွေချမ်းသာဒုက္ခတွေဖြစ်ဖို့အတွက်သူဒီလူပြောတယ်ဗျာ
အဲ့တော့ဘုန်းကြီးဆိုတာတရားတွေကိုလူတွေသိအောင်အတွက်လေဖြတ်မှုရအတွက်ဟောတာလို့ဒါကအခုတော့ငါတရားဘယ်သူမှမသိဘူးဘယ်သူမှလည်းမထောက်ခံဘူးငါတရားထဲဖြစ်နေတာဆိုတော့တော့ဟုတ်ကြီးတယ်ကငါတရားထဲ all hit ပြီးတော့နေတယ်လို့ပဲဖြစ်မှာပေါ့အဲ့တော့ငါအလကားပြောလို့တော့မဖြစ်ဘူးလို့ထိုင်းနေလို့ဖြစ်ဘူးဘာလို့လို့လို့သိတော့ငါလို့လူတွေရဲ့ကြွေးတာပေးတာကိုစားလာတာနှစ်တရားအစိတ်30မကဖြစ်ပြီအဲ့တော့ပြောမစင်တော့စစ်တပ်ထဲလိုက်နေတယ်စစ်ပွဲကလည်းတစ်ခါမှမဖြစ်ဘဲနဲ့နှစ်အစိတ်30လောက်နေနေဆိုတိုင်းပြရနေပြီးတော့သူ့အလကားရိတ်ခါပေးထားတယ်သူစားနေတာလို့ကဲသူအနည်း30လောက်ရှိတဲ့အချိန်မှာတိုက်ပွဲဖြစ်လို့ဘလို့တော့တိုက်ချီဆိုပြီးတော့ခြေထောက်လွှတ်လိုက်တဲ့အခါကျတော့ဟာငါနှစ်အစိတ်စစ်ထဲနေနေရကြာလာပြီခုကြမှာတော့တိုက်သေးတဲ့ဒုက္ခပဲအဲ့တော့ငါသွားတော့မတိုက်တော့ဘူးကွာဆိုပြီးသူထွက်ပြေးမယ်ဆိုရင်ဒါခြေထောက်ဆုတ်ခါဘူးလို့အဲ့ဒူဆိုရင်နေတာတောင်ချထိုက်တယ်လို့ပြေးပေးလိုက်တယ်လို့မြစ်ရှိတယ်လို့အခုလည်းငါလည်းပဲခုငါတိကမှဘယ်သူမှမတော့ခံမှုကြောက်ပါတယ်ဆိုပြီးတော့ငါအသားလေးကုတ်နေလို့ရှိရင်ငါလည်းရှည်တန်းဆုတ်ခွာမှုပဲလို့ငါလည်းပဲတေးတန်တောင်ပေးလိုက်တဲ့အနေထားရှိတယ်လို့အဲ့တော့ဟောကိုဟောပါလို့ငါတယောက်တည်းဒီငါတယောက်တည်းဟောပါလို့နားမဲ့လူတယောက်တည်းရှိတယောက်တည်းဟောပါလို့တကယ်ကိုလည်းတယောက်တည်းတွေလည်းဟောရတဲ့ကျုပ်စေဒေသကြီးတွေဟောရတယ်ဆိုတာနဲပါတယ်ဒါအဲ့လိုအနေမှာတယောက်တည်းတယောက်တည်းနဲ့အခုတော့1900လောက်တော့ရှိသွားတယ်လို့ဒီလိုပြောကြပါခင်ဗျာအဲ့တော့အဲ့ဒီလုပ်ငန်းကိုပဲဆက်လုပ်မှာပါအဲ့ဒါလိုပြောရမှာပါဗျာ။တမတမဗျာ။ဒါတော့ဒါဟိုဟို။ပြုရှင်ရှင်ဗျာ။ရှင်ဗျာ။